ဒီကနေ့မှာကျွန်တော်တင်ဆက်သွားမယ့်ဇာတ်လမ်းကတော့စာရေးဆရာကြီးမြာတန်းတင်းဤရှာလော့ဟုံးဤတထည့်ရင်ပုံများထဲမှာစပင်းနီမိုဆိုးမဆိုတဲ့အမှုပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲကျွန်တော်ရဲ့ channel ကို subscribe လုပ်ပေးခဲ့ကြပါဦးခင်ဗျာကျေးဇူးအများကြီးတင်ရှိပါတယ်ရှာလော့ဟုံးဤတထည့်ရင်ပုံများထဲမှာစပင်းနီမိုဆိုးမမှု website ဟုတ်တယ်ဗျာခင်ဗျာပြောတာမှန်တယ်နှုံချဆင်းရဲခြင်းဟာသူတို့တန်ရုံရွှေမှုတွေကိုငွေဖွားပေးတဲ့မျိုးစိတ်ပဲဗျာဟုတ်တယ်လေရှာလော့ကျွန်တော်စဉ်းစားနေတာကကျွန်တော်ဒီစကားကိုဆုံးအောင်ပြောနိုင်မယ်နဲ့ရှာလော့ဟုံးကိုတအံ့တော်လှမ်းကြည့်လိုက်သည်တောက်ကျုံနေဗျာဒါတော့လုံလုံသွားပြီထင်တယ်ဗျာကျွန်တော်ဘာသာတွေးနေတော့ရှိသေးတယ်ခင်ဗျဘယ်လိုသိနေရတော့ရှာလော့ဟုံးဒီတိုင်ကုန်နောက်မီတော့မိလိုက်ပြီးနောက်လက်ပြားထည့်ခြင်းတည်ထားကတွေးကြရင်သောမျက်ခုံများအောက်မှနေပြီးကျွန်တော်ကိုစိုက်ကြည့်တည်းရှိသည်ထို့နောက်မှတခက်ခဲကြည့်လိုက်လေဝက်စင်ကျုပ်ကအဲ့လိုလည်းမစွမ်းသေးပါဘူးဗျာခင်ဗျားကတော့ကြွားကြတဲ့လူပဲဒီခါလေးကြောက်တော့ဗျာအတင်းကြီးမြင်နေပါလေနဲ့ကိုမမြင်တာကိုမြင်ဘူးလို့ဝန်ခံကြည့်တခက်တွေးခေါ်ပညာရှင်ကြီးတွေလို့ယုတ်တိပေတဲ့အကြောင်းနဲ့ရှင်းပြမှာလက်ခံတဲ့ပုံစံမျိုးနဲ့ခရက်တီတို့ချင်လုံးနေတာဗျာကျွန်တော်ကခရက်နေနေပြောခင်ရသည့်အတွက်အနှဲငယ်ကြွေးပြီးတူရီသွားပြီနော်ဒီမဲ့ရှာလို့ရေကျွန်တော်ကတော့ကျွန်တော်ခေါင်းလေးမှာတွင်းနေတော့ကိုခင်ဗျားကယုတ်တိပေတဲ့အကြောင်းနဲ့ဘလို့စဉ်းစားနေရဆိုတော့ကျွန်တော်ကပဲသိပါမလဲဗျာမခက်ပါဘူးဗျစင်လွယ်လွယ်ကလေးပါဗျာအခုမင်းတို့ပိုင်ကလေးအတွင်းမှာကျုပ်ကခင်ဗျားကိုစောင့်ကြည့်နေရပဲခံစိုးတော့ကခင်ဗျားမျိုးလုံးတွေဟာငေးမိငေးရငေးပြီးကြောင်တောင်ဖြစ်နေတယ်နောက်တော့ခင်ဗျားမျိုးလုံးတွေဟာအကံပပက်တွေကိုရှောက်ကြည့်နေစာဟုတ်စင်စီကိုရောက်သွားတယ်စာဟုတ်စင်ပေါ်ကျတော့ခင်ဗျားမင်းကဖတ်ပြီးအလုံးသဘောကျခဲ့တဲ့ Victor Hugo ရဲ့ Les Misérables ဆိုတဲ့စာအုပ်ကိုအကြာကြီးစိုက်ကြည့်နေတယ်အဲ့ဒီမှာနဲ့ခင်ဗျားကောင်းနေမှာစဉ်းစားလာတယ်ဗျခင်ဗျားမျိုးလုံးတွေဟာကျင်းလာတယ်ခင်ဗျားစိတ်ဟာလူတွေရဲ့ဒုက္ခဒုက္ခတွေကိုဖွဲ့ထားတဲ့အဲ့ဒီဝိတုစကြောင်းစီကိုပြင်ဟောက်သွားတယ်ဗျနောက်ဆုံးမှာတော့ခမည်းမြတ်လုံးတွေဟာဗိမုံစီကိုရောက်သွားတယ်ဗျနင်းဘက်ကလေးတွေကိုဝဲကြနေတာတွေကောင်းငင်ကြီးအုံပိုင်းနေတာတွေနင်းကားတွေတင်ပြီးအိမ်ခေါင်မိုးတွေမှာအသွေးရောင်မရှိဘဲနဲ့မွေးချောက်ပြင်ရကိုကြည့်နေတယ်ဗျအဲ့ဒါပြီးတော့ခမည်းမြတ်လုံးဟာနိုင်တင်တဲ့ဆင်လေးပေါ်ရောက်သွားပြီးကျုပ်စာရွက်တွေကိုဖွင့်နေမောင်းချတောင်းလေးကိုစိုက်ကြည့်နေတယ်ဗျပြီးတော့မျက်မှောင်ကုပ်ပြီးကောင်းရင်လိုက်တယ်ဟူဂိုရဲ့စာအုပ်ထက်ကနုံချဆင်းရဲတဲ့အောက်တန်းလွှာတွေပါရီမြို့ကစင်းစားရွက်ထဲမှာလူတွေဟာမီးတောင်မှပုံနေမဲ့နဲ့ချမ်းချမ်းစည်းစည်းနေရတာတွေကျုပ်တို့အခန်းထဲမှာမီးနှင်းပုံနဲ့ပါနဲ့အတော်အတန်စိန်အကျနေနေတာလေ။ပြီးတော့ကျုပ်တို့နိုင်စင်ပေါ်မှာတင်ထားတဲ့တလလပြောင်းတဲ့ဓာတ်တော်ရဲ့ဒါဒီအောင်လို့ကိုပေါင်းမြင်လိုက်ပြီးတော့ခင်ဗျားကောင်းနေမှာစိတ်ကူးတစ်ခုပေါ်လာတယ်ဗျ။ခင်ဗျားမျက်နှာဟာစိတ်မကောင်းတဲ့အသွင်ကိုစောင့်လာတယ်။ပြီးတော့မှလူတွေရဲ့ပြောင်းလဲခြင်းမရှိတဲ့ဒုက္ခဒုက္ခတွေအကြောင်းရင်းကိုနားလည်သဘောပေါက်သွားတယ်ဗျ။အကြောင်းတရားကိုသိပါလဲနဲ့ပြင်ထန်လို့စိတ်မကောင်းတဲ့ထားမျိုးပေါ်နေတယ်ဗျ။ဒါကြောင့်မို့စစောကစကားကိုကျုပ်ကအတက်ပြောရတာပေါ့ဗျ။ရှာလို့ခင်ဗျားပြောတာကဗျာကျွန်တော်တွေးနေတဲ့အတိုင်းကွဋ်ဌိဖြစ်နေဆိုတော့ဝင်ခံပါတယ်ဗျာထူးခြားတဲ့စဉ်းစားဉာဏ်ပါပဲဝစင်ဒါတွေကအကျဉ်းလေးတွေပဲရှိပါသေးရဲ့ဝစင်1889ခုနှစ်ကုန်ဆုံးလို့နေလိမ့်ပြီဒီဇင်ဘာလနောက်ဆုံးအပတ်တွင်တိုက်ခတ်လေးရှိသည့်နှင်းမုံတိုင်းကြီးမှာလည်းတဖြည်းဖြည်းအချိန်လျော့သွားစားပြူလိမ့်ပြီပရီဂလန်ရှိရှာလို့ဟိုကြီးတိုက်ခတ်ပရင်ပေါင်းမှကြည့်လိုက်တယ်အုံမန်းရရှိသောကောင်းကင်ကြီးနှင့်နှင်းဝင်များကြောင်းတွင်ရေးရေးပေါ်လာသောခမုံးဖြူတို့များကိုမြင်ရလေသည်ဒိုနစ်မှာရှာလော့ဟုံးအတွက်မမေ့နိုင်သောနှစ်ဖြစ်သည့်နေသူမစ်မေရီမော့စတန်ဆိုသောမျိုးသမီးကလူငယ်သည့်နလကကြောင့်နှင့်လက်ထက်ရကတိပေးခဲ့သည့်အတွက်ကျွန်တော်အဖို့လည်းအရေးကြီးသောနှစ်တစ်နှစ်ဖြစ်ပေသည်လာစာတဝက်မျှသာရသည်စစ်တပ်စီအဝေးဟောင်းလူပြိုတယောက်ဘဝမှအိမ်အောင်ရှင်တယောက်ဖြစ်လာခဲ့ရပြီရှာလော့ဟုံး၏တပတ်သက်လောင်လောင်ချင်းကိုခံရသည့်တိုင်ကျွန်တော်လင်မယားနှစ်ယောက်ပူဇော်ဆောင်ခဲ့ကြခြင်းမှာသူကျေးဇူးမကင်းသည့်အတွက်သူဤလောင်ယောင်တယောသည်ကိုကျွန်တော်တို့သ í ခံခွင့်လွန်နိုင်ပါသည်ထို့နည်းအတိအကျပြောရမည်ဆိုရင်ဒီဇင်ဘာ30ရက်နေ့၌ကျွန်တော်နှင့်သူဒီစကားပြောရင်းနှင့်နောက်ထပ်စိတ်ဝင်စားဖွယ်အမှုရှိမရှိစုံဆိုင်နေကျွန်တော်တို့နေရာဘေကာလမ်းရှိခန်းသို့ရောက်ရှိသွားခဲ့ကြသည်ရှာလော့ဟုံးမှာဖြစ်ပျက်ဖြစ်ရောဖြစ်ရရှိကငိုင်းတိုင်ဖြစ်ရရှိသူကိုတွေ့ရှိရပြီးညဝေးအင်ဂျီကြီးကိုဝလက်သားတွေ့ရလေသည်အကန့်တစ်ခုလုံးတွင်သူအလွန်ကြိုက်သည့်စည်ရန်တောက်စင်းအပြင်းစားမှထတော်မိဂိုတို့ဖြင့်ဖုံးရရှိကမိရင်ဘူကြီးမှလည်းနှင်းထဲတွင်တောင်းလင်သည့်မိဘွေတစ်ခုကဲ့သို့မိဒီရဲနှင့်ရှိနေသည်ကိုတွေ့ရှိရသည်ရှာလော့ဟုံးကစိတ်ပြက်လက်ပြက်ဖြင့်ဘာမှမထူးပါဘူးဗျာတမန်လာပြီးတိုင်ပင်ဆွေးနွေးတာမျိုးပဲရှိပါတယ်သေသောတဲ့ဘတ်စတီဗင်ရဲ့အမှုပြီးတဲ့ကရာဇဝမှုကျွလုံးတဲ့အတက်ပညာတွေဟာလည်းတတော်ကိုအညွန်တုံးသွားပြီထင်ပါရဲ့ဗျာရှာလော့ဟုံးကကျွန်တော်မေးမြန်းသည်ကိုဤများသာပြောဆိုပြီးနောက်လက်တင်ကနေပေါ်ရင်ခွေးထိုင်တဲ့ရှိရကျွန်တော်ပြန်ပြန်နေသည့်အခါတွင်မှာအထက်ပါစကားများကိုပြောဆိုလိုက်ခြင်းဖြစ်လေသည်ကျွန်တော်ကပြန်ပြန်ထားလိုက်စဉ်ရှာလော့ဟုံးသည်ကျွန်တော်ကိုတစ်ချက်အကဲခတ်ကြည့်ရှုလိုက်ပြီးနော်
ခမရလည်းမိမယူလိုက်တဲ့အတွက်တန်ဖိုးပေးနေရည်မဟုတ်လားဗျာခုပဲကြည်လေခမရပဲပဲမေယူကသက်သေခံနေတယ်ဗျာမေယူမှာမုတ်စိတ်ထားတာကမတတ်မရနဲ့မုတ်စိတ်တဲ့မှန်ကိုတရရောက်ကနေရရှူထားလိုက်ပြီဆိုတာရှင်းနေတယ်ဗျာဒါရီမကသေးဘူးပဲစင်ပြီးတော့ခမရကပတ်စံတွေအတော်တော်အုံဖြုံကြည့်နေတာပဲရှော့တော့ဒါရောခမရသက်မတရားဆွဆွဲတာပဲဗျာမဆွဆွဲရပါဘူးဗျာခမရကိုခမရပဲပြန်ကြည့်စမ်းပါဦးဗျာဆောင်းရင်ကြီးပန်းစည်းတွေကြီးတော့မှပန်းတော့ပွင့်ကုန်၅ပိန်းလောက်ပေးနေရတယ်။ခမရကုတ်အင်ကြီးကျဲသေးပေါက်တွေကိုကြည့်လိုက်ရင်မနေ့ကထိခမရကုတ်အင်ကြီးမှာပန်းထိုးခဲ့တယ်ဆိုတာသိတတ်ပါလေဗျာ။အော်ရှာလို့ရခမရကပဲပြောရသေးရဲ့ရှိသေးရဲ့ဗျာ။ချွေတိုင်းစကားလေးကိုခမရစီကကြားဒီတစ်ခါပဲရှိသေးရဲ့နော်။ရှာလို့ဟုံကအာဟာပါရရှိမော်လေ။ကျုပ်ကတော့ခွင့်လို့ဗျာ။ကျုပ်စိတ်ထဲမှာစဉ်းစားစရာမရှိဖြစ်နေတာနဲ့ကျန်ဖပန်ခမရကိုကြည့်ပြီးအပြစ်ပြောလို့ဖြစ်နေပြီဗျာ။အလိုပါလေဗျို့။လေကမ်းမအခြေတံပြပြနေတက်လာတဲ့ကိုကြားလေသည်ရှောင်းလုံးဟုံကကျွန်တော်ကိုထိုင်ကုန်တွင်ပြန်ထိုင်ရန်လက်ပြလေသည်ဝစီခဏလေးနေစမ်းပါဦးဗျာအင်စပါတော့ဂရက်ဆန်ပဲရှီရုံကလို့အနံကလေးရပြန်ပြီဗျာဂရက်ဆန်ဟုတ်လားဟုတ်တယ်ဗျာခြေတံကိုနောက်ထောင်ကြည့်ရင်သိတာပဲဗျာဂရက်ဆန်ရဲ့ခြေတံကမှန်မှန်ပြပြနေတဲ့အတန်ဗျာလက်စထရီရဲ့ခြေတံဟာသိတော့မှပြင်ဂရက်ဆန်မို့လို့မစ္စစ်ဟက်ဆန်ကအပေါ်တော့ကိုလိုက်ပို့တာဖြစ်နေပြီတခြားဧည့်သည်ဆိုရင်အဖွားကြီးကလိုက်ဖို့မှာပေါ့အဲ့တော့ဂရက်ဆန်ပဲဖြစ်ရနေပြီရှာလော့ဟိုင်းစ်ကဆုံးနေတဲ့တကားခောက်တန်ပေါ်လာပြီးနောက်သူတဲသောဝိယုံကြီးကိုဝတ်ဆင်ထားတဲ့တန်တစ်ခုသည်အခန်းရင်းသို့ဝင်လာလေသည်ဧည့်သည်သည်စောင်းလာသောဘောလာအုတ်တုကိုထိုင်ကုန်ပေါ်တွင်ပြစ်တင်လာပြီးနောက်မျက်နှာအောက်ပိုင်းကိုစီတားသည့်လက်စီအားဖြစ်တတ်သည်တွင်ငွေရောင်စပင်ဖြစ်တော်သောမျက်နှာရှိသည့်စကော်လန်ရေးဆောင်တော်အဖွဲ့မှမစ္စတာဂရက်ဆန်၏မျက်နှာပေါ်လာလေသည်ရှာလော့ဟိုင်းကဘယ်နဲ့ရှိစားဟုသောအကြည့်ဖြင့်ကျွန်တော်အားတစ်ချက်လမ်းကြည့်လိုက်ပြီးနောက်အလုံးဂရက်ဆန်ပါလားဘာကိစ္စလဲဗျာရာသီဥတုအောက်ဆုံးနေတဲ့အထက်မှာတုံ့ပြန်ရေးကြီးနဲ့လာပုံထောက်တော့အရေးကြီးကိစ္စဖြစ်ရနေမယ်ခမရဝေယုံကြီးကိုချွတ်ပြီးတော့မိလေးပါရီလုံးစမ်းပါဦးဗျာဂရက်ဆန်ကကောင်းကိုခါရမ်းပြီးနောက်ငွေနာရီကြီးကိုလမ်းကြည့်လေအချိန်သိမရဘူးဗျာနိုင်ဝတ်အတွင်းမှာတာဗီဆိုင်ကထားထွက်လိမ့်မယ်ကျွန်တော်မှမြင်ထားပါတယ်ကျွန်တော်လိုအတွေ့အကြုံရှိတဲ့တယောက်ဖို့အမှုကသိတော့မခက်လာပါဘူးလေဒါပေမဲ့စတော့ကြည့်လိုက်မယ်ဆိုရင်တော့ကောင်းပါမယ်ဗျာစိတ်ဝင်စားစရာကောင်းရင်လားလူသမှုပြမစ္စတာဟုံးကြီးဒါဗီဆိုင်ယံပြည်ထောင်စုကရိုက်တဲ့ကျင်းတဲ့အရာဆိုတော့တတော်ကိုထူးဆန်းတယ်မှုပဲဒါဗီဆိုင်ယံရဲ့ဒုတိယမြို့တော်ပေါ်လော့ဂျူစတင်ကုတ်ကအန်စဝရဲ့တဲ့ကျင်းတဲ့မှာအရေးအဆက်အသက်ခံရလို့ဆိုရပြဒီတော့ကတော့ကျွန်တော်တို့အဖွဲ့နဲ့စုံစမ်းလို့ရပါတယ်ဗျာဒါပေမဲ့သူတို့ပို့တဲ့ကျင်းတဲ့မှာပါရစကားလုံးကနည်းနည်းလေးထူးဆန်းတဲ့အတွက်မစ္စတာဟုံးလိုက်ချင်မထင်လို့လာခေါ်တာပဲဗျာဘယ်နဲ့လဲမစ္စတာဟုံးကြီးတိုက်နိုင်ပါမလားရှာလော့ဟုံးဒီရှေ့သို့ကုန်ကဖန်ရှင်ရှေ့သို့ဖန်တဲ့နေထိုင်တာသည်စိတ်ရန်တောက်စေများကိုသူ၏စိတ်အတင်းတို့ထွက်လိုက်ပြီးနောက်ထိုင်အောင်ထားလေသည်လယ်စည်းတစ်ထည်နဲ့သဘုဒ္ဒံလေးတို့ထွက်လိုက်ပြရစီအောင်ဗျအိုင်စိတ်ပါစိတ်သဘုဒ္ဒံပေါ်လေခမည်းတော်ရှိပါတယ်ဗျမလို့ပါနဲ့ဗျမငိမ့်ပါနဲ့ခမည်းတော်ပါလို့ပဲဖြစ်ပါမယ်ခမည်းကြီးမစီကိုစာရေးထားခဲ့ဗျမစ္စဆက်ဆန်သွားပေးပါလိမ့်မယ်မနှက်ပြန်ဆိုရင်ပြန်ရောက်မှာပါကဲခရစ်စိတ်ကျုပ်ကိုကျုပ်ခမည်းကိုပုံအပ်လိုက်ပြီဗျအမှုတော်မှုလောက်ကိုတော့လမ်းကြောင်းမှာပြောပြတော့ဗျစိမ်ပလော့ကပူရအောင်တဲ့သူကျွန်တော်တို့ရရှိသည့်ခန္ဓာ၏မိရထားကပ်ဖို့ကအလံပြလျက်ရှိနေပြီကျွန်တော်တို့သည်တွေ့ရတွေ့တွေ့ပေါ်သို့တက်လိုက်ခဲ့ကြလေသည်ရှာလော့ဟုံးကခီးသွောကြုံဆောင်သုံးတဲ့ကိုယူဆောင်ခဲ့သည်ဖြင့်လင်းမြန်စွာမောင်စားပြုလာသောစောင်းသည့်နေကင်းအလျောင်တွင်ခုံပေါင်းလျက်ရှိသည့်မိရထားပေါ်၌ကျွန်တော်တို့မှနေထွေးစွာလိုက်ပါလာနိုင်ခဲ့ကြလေသည်ရှာလော့ဟုံး၏ရှိရသောမျက်နှာမှာအုတ်ထုတ်ပါကနားကမြအောင်နိုင်နှမြုပ်လျက်ရှိသည်ရှာလော့ဟုံးသည်စိတ်နှံကိုဖွာပြီးနောက်ကဲခရစ်စိန်အသေးစိတ်လေးတွေကြားရအောင်ဗျာစစကကျွန်တော်ပြောခဲ့တာတည်းကျွန်တော်လည်းဘာမှပုံမသိပါဘူးဗျာဟုတ်ဒါဗီရှန်ကပြိထာကပို့ရတဲ့ကျင်းတဲ့မှာထူးဆန်းစကားလုံးပါတယ်ဆိုဗျာပြီးတော့အမှုကလည်းအတော့ကိုထူးခြားတယ်ဆိုဗျာဒီတော့အဲ့ဒီထူးဆန်းတာလေးတွေထူးခြားတာတွေကိုရှင်းပြပါဗျာကျွန်တော်လည်းသူတို့အထင်းမှာပါတဲ့အတိုင်းပြောရတာပဲဗျာပရိအင်စတော်ကပို့ရတဲ့ကျင်းတဲ့မှာဒါဗီရှန်ကလမ်းညွန်သတင်းစာနဲ့ဂေဇတီယာကိုဖတ်ကြည့်ပါတယ်သူတို့စကားလည်းနည်းနည်းထူးခြားမနေဘူးလားဗျာအမျိုးမြင်ရှိရစကားပေါ့ဗျာဒီလိုခင်ဗျားကပါလို့ခဲ့တယ်ကေဇတီယာထဲမှာတော့တေသူဂျော့စလင်ကိုကလက်ထောက်မျိုးဝင်နဲ့လူချမ်းသာတယ်လက်ထပ်ပြီးပြီတယ်ဗျာပြီးတော့သားသမီးမရှိဘူးတယ်နေမှာရှိရဲ့ရှီယောင်းသူတင်တဲ့အသင်းတွေကိုဝေတော်များလူခဲ့တယ်ဗျာလမ်းညွန့်သတင်းစာကိုတော့ကျွန်တော်ယူလာခဲ့တယ်ဗျာဟောဒီမှာဂရက်ဆန်ကမြို့နယ်မတန်းဆောင်ကလေးကိုအိတ်ထဲမှာထွက်ထုတ်လိုက်ပြီးနောက်လှမ်းပြနေသည်ဟောဒီမှာဗျာအန်စဝါရဲတိုက်ဒုတိယမြောက်အဒရက်ပင်ထက်တွင်ဆောက်လို့သည်အေဂျင်ကုတ်စစ်ပွဲအောင်သည့်အထိမ်းအမှတ်ဖြင့်15ရာစုရောင်စုံမှန်ပရင်းများတက်ဆင်ထားသည့်1584ခုနှစ်တွင်ဘရင်ဂျီဘာသာပတ်သို့တိမ်ညွတ်သည်ဟုသင်္ကန်းမကင်းအဖြစ်ခံရသည့်အတွက်
ကောင်းမိသားစုမှာပြစ်ဒဏ်ပေးခြင်းခံရသည်ပြန်လိုက်ကိုအများပြည်သူများကြည့်ရှုနိုင်ရန်ဒရင်းတစ်ခါဖွင့်ပေးသည်စနစ်ပတ်သက်သောပစ္စည်းများနှင့်ရှင်းအောင်ပစ္စည်းအမြောက်များရှိသည်ထို့ထဲတွင်လက်ရှိပိုင်ရှင်လော့ဂျိုစတင်ကိုဤမိခင်ပမာပိုးပေးများပြင်သစ်ဒေါ်လာရေတို့ကတန်ရန်ဆောက်ထားသည့်ခေါင်းဖြတ်ဆက်တစ်လုံးလည်းရှိသည်တို့ရတွင်အသက်ခံရမည့်သူမှထွက်ပြေးလွတ်မြောက်သွားကြသည့်အတွက်ထို့ခေါင်းဖြတ်ဆက်ကိုအသုံးပြုဖြစ်ခဲ့နပိုလီယံစစ်ပွဲများပြီးသည့်နောက်သက်ဆိုင်ရာဆွေမျိုးများကထိုခေါင်းပြတ်ဆက်ကိုဝယ်ယူပြီးအန်စဝါသို့ပြောင်းရွှေ့ထားခဲ့သည်တောက်ကျိုးနေဗျာအဲ့ဒီပလေးအင်စတော်တော့ယူနေပြီထင်ပါတယ်ကျွန်တော်တို့လုံမဲ့အချက်ကလည်းဒီမှာတခုမှမပါပါဘူးဗျာရှာလော့ဟုန်ကကျွန်တော်ဘက်သို့မျက်စိတစ်ဖက်ကိုမှိတ်ပြလိုက်ပြီနော်ဟုတ်တာပေါ့ဗျာသူ့ဟာကြပြာဆိုင်လိုက်တာဗျာကျွန်တော်ဒီရေလောက်မှိတ်လိုက်ကြအောင်ဆိုလေနောက်3နိုင်ခံကြာသည့်ခါတွင်ကျွန်တော်တို့ဒီပူရောင်ကလေးတစ်ခုတွင်စဉ်ကြလေသည်နေများဆဲရီတော်လိပြီရော်ကလေးဤတစ်ဖက်အင်ကောင်များကိုကြော်ရွေးကြည့်လိုက်ရင်ထွပ်ယူစားလာရအော်တွင်ဖြူဖြူလေးရရှိသည့်ဒါဗီဆိုင်ရနေစတက်ကုန်းကြီးများကိုတမျောတစ်ခေါကြီးမြင်ရလေသည်ခရတ်တုတ်ချီကွန်းနှင့်တိုးချောင်းသားများဝတ်သည့်တည်ရဲ့အင်ဂျီကြီးကိုဝတ်ဆင်ထားသူတို့တယောက်သည်ပလက်ဖောင်တန်ကျွန်တော်တို့စီသို့ရှောက်ရလာသည်ဒိုလူကဆိုင်းမစင်ပုံပါနေစကော်လန်ဟင်းဆောင်အဖွဲ့ကလာဗျခင်ဗျားတို့ပြောင်းခဲ့တဲ့ဂျင်းနှုတ်ကိုရပါတယ်ဘူတော်ပြည်မှာထားပါပါတယ်ဗျဟုတ်ကဲ့ကျွန်တော်ကအင်စတော်ဒေါ်လစ်ပါကရဇိုင်းမိကုံးများကိုဖြေဆိုပြီးတော့ကျွန်တော်တို့ကိုကြည့်ပြီ။ဒီကမိတ်ဆွေတွေရောကရဇန်ကဝင်ပြီ။မစ္စတာရှာလော့ခ်ဟ ோம் အကြောင်းကိုတော့ဒိုသူကကျွန်တော်တို့အားနတ်မောင်သောမျိုးလုံးများဖြင့်မလို့တမာကြည့်ရှုပြီးတော့ကျွန်တော်တို့တစ်ခါမှမကြားဘူးပါဘူးဗျာ။ခုကိစ္စကခရီးစားစရာမဟုတ်ဘူးဗျာ။အဓိကရလူတက်မှုကြီး။ဒီတော့လက်တင်ဆောင်တော့ကလေးတွေအပြင်းပြေဟိုစန်းနေစန်းလှုပ်ပြီးလက်တင်ဆမ်းမဲ့ကိစ္စမဟုတ်ဘူး။ဒီနောက်မှလည်းညှိခုံမနေခြင်းမဟုတ်ဗျာ။အေးပါလို့နဲ့။အေးလို့ပါလေ။တိုင်မဲ့လည်းငါကသဘောတူတယ်ဆိုရင်တော့ကျွန်တော်အနေနဲ့ဘာမှပြောစရာမရှိပါဘူးဒီဘက်ကိုကြွပါဗျဘူတော်ယုံကြီးရှိတယ်အလုံးမိတ်ထားစင်ချက်လျက်ရှိသည်ခဏအကြံရရထားသည်ရောင်းလေလမ်းမကြီးအတိုင်းခဏတော့မောင်းနေထွက်လာခဲ့သည်မိတ်ဆွေတို့အတွက်အေဂရီတိုက်ခွန်ရမှာအခန့်ယူထားတယ်ဗျတိုင်မဲ့ရေလက်ကိုပဲအရင်သွားကြတာပေါ့လေဗျတူဂရင်ဂရဆန်ကအမှုသောမှုလောက်ကိုသိကျင်နေဗျပြီးတော့ခမည်းပို့တဲ့ဂျင်းနေတိုင်းမှာလည်းနည်းနည်းကလေးထူကြနေသလားလို့အင်စတော်ဒေါ်လစ်ကမဲပြုံးပြုံးလိုက်ပြီနော်အကျွန်ုပ်တွေကတော့ရှင်းပါတယ်ဗျလော့ဂျိုစလင်ကိုအသက်ခံရတယ်ဗျတတ်တဲ့လူတွေကျွန်တော်တို့ကသိတယ်ဗျဗျာတေသူလော့ဂျိုစလင်ရဲ့ညီဘဝကပိုကြီးဂျက်စပါဟာပျောက်ခြင်းမလားပျောက်ဆုံးသွားတယ်ဗျဒီလူကအတော်လေးကိုဆိုတယ်ဒီနောက်ဘက်ကလူတွေကအဲ့ဒါကိုကောင်းကြီးသိကြတယ်အရက်ကလည်းမုံမလင်ဘူးဗျမိမဆိုတယ်မပြောနိုင်တော့ဒီတော့ဒီလူတယောက်ဟာသူ့ကိုတတ်တယ်ဆိုတာကျွန်တော်အနေနဲ့ဘာမှအံ့ဩစရာမရှိပါဘူးလေပြီးတော့လော့ဂျိုစတင်ဆိုတော့အင်းရဲ့အကြီးကပဲဟုတ်တယ်ဗျအင်းရဲ့အကြီးကပဲနေစမ်းမအောင်ဗျအမှုကရှင်းနေရပဲလေကျုံးစီကိုဘာဖြစ်လို့ကေဇတိယဆောင်တွေဘာတွေပို့နေရသေးရလဲအင်စပါတော်ဒေါ်လစ်တင်ကိုကိုရှေ့သူကင်ကလေးတန်ကလေးဖြင့်ဘာလဲခင်ဗျားတို့ဖတ်ပြီးသွားပြီလားလော့ဂျိုစတင်ကိုတတ်တာတခြားလည်းနဲ့မဟုတ်ဘူးဗျသူတို့ဘိုးစင်ပေါ့ဆာတင်းစီထားတဲ့ခေါင်းမျိုးစကြီးအပေါ်မှာတင်ပြီးတက်ခဲ့ကြတာဒါကြောင့်မို့စိတ်ဝင်စားစရာကောင်းမှန်ဆိုပြီးတုတ်ပြောတာပေါ့ဗျကျွန်တော်တို့မှာကလေးငယ်များကဲသို့တိတ်ဆိတ်လျက်ရှိကြသည်တတဲ့ကြီးရွက်ချက်တပ်ပုံတန်ဒီကိုခမြောက်လို့ထင်တယ်လေတတော့ကိုအကြီးအကျယ်ဖြစ်ကြရထင်တာပဲဗျာဘိုးကြီးဂျက်စပါဆိုတဲ့လူကအင်မတန်စိတ်ထားရုပ်သူလို့ကျွန်တော်ပြောခဲ့တယ်ပုံလားဗျာဟုတ်ရေတဲ့ကြီးကိုရောက်ပြီဗျာရေတဲ့ကြီးကိုကြည့်ရတာကလူတက်မှုလို့ရာဇဝတ်မှုလို့ကြီးလို့ချင်းစရာကြီးကိုဗျာကျွန်တော်တို့ဒီတောလန်ကလေးမှချိုးကသူ့အမများစီတန်းပေါက်နေသည့်ရေတဲ့အဝင်လန်ကလေးတိုင်းမောင်းလံခဲ့ကြလေသည်ရေတိုက်ကြီးမှာတောင်ကလေးတစ်ခုပေါ်တွင်ရှိသည့်အတွက်တိုင်ကြီးများတရေကိုများသည့်မဲမောင်သောကောင်းကင်နောက်ခံတွင်မမကြီးရနေသည်ဟုထင်မှတ်ရသည်ကျွန်တော်တို့ထားကလေးသည်ရေတိုက်အပြင်ကျုံးတောက်ကိုကြော့ပြ၍မအူးကြီးတစ်ခုအောက်သို့ဝင်ခဲ့ပြီးနောက်ကော့လက်ထဲတွင်ရပ်လိုက်ကြလေသည်အင်စတော်ဒေါ်လစ်ကတကားကိုခောက်သည့်အခါတွင်ပနာစုံများဝတ်သည့်ကိုကျဲအင်ဂျီကိုဝတ်ဆင်ထားသည်အရဲရှည်ခါကန်းလူတစ်ယောက်သည်ထူထဲလာသည့်ဝတ်ကြတကားကြီးကိုလာရောက်ဖွင့်ပေးကာဖျောင်းနိုင်ကိုကမ္မုန်တွင်မြောက်ကန်ထိုင်းနှင့်ကျွန်တို့အားစူးစိုက်ကြည့်လျက်ရှိလေသည်မီးရောင်သည်နေရလျက်ရှိသောသူ၏မျက်လုံးများနှင့်ကြိုးတို့ကျဲတဲ့ပေါက်နေသည့်မိုးစင်များပေါ်သို့ထိုးကြလျက်ရှိသည်ထိုသူကအတန်အတုံကြီးဖြင့်အလိုလူတွေကလည်းလျော့တောင်ပါလာတအိမ်လုံးတောက်ခဖြစ်နေတဲ့အချိန်မှာတလေးနဲ့လာတာဆိုတော့မကောင်းပါဘူးထင်တယ်ဗျာမြူဇာကတော့လည်းအတော့ကိုတောက်ခရောက်နေပါလေကိစ္စမရှိပါဘူးစတီဖင်မြူဇာကတော့ပမနေဗျာဖျောင်းနိုင်မီတော်သည်ရိန်ထိုးတုံခါသွားသည်အလောင်းသားမှာဗျာသူတို့ဤအတန်အိုးအိုးတွင်ရှိုက်တန်တန်တဲပါလာလေသည်တုတ်တုတ်မှမလို့ဘူးဗျာဒ
ထိုင်ကုန်ကြီးဘက်မှာထိုင်ပြီးအလောင်းကိုပဲစိုက်ကြည့်နေကြပဲမျက်လုံးကြီးတောင်တောင်ပွင့်ပြီးတော့အိပ်ပျော်နေတယ်လားမပြောတတ်ပါဘူးဗျာဘာမှမထီသေးဘူးနော်ဘာမှမထီဘူးဗျာငါကိုအတိုင်းထားပါတယ်ကဲဒါဖြင့်အခင်းဖြစ်ပေါ်ခဲ့တဲ့ပြရိုက်ထဲကိုကျွန်တော်တို့အရင်ကြည့်ကြရအောင်ဗျာပြရိုက်ကရင်မြဲဟုတ်ပါမှာလေဒေါ်လေးကကြောက်စရိတ်ခင်းစားသည့်လမ်းလေးအတိုင်းရင်မြဲတစ်ဖက်သို့သွားမည်ပြုစဉ်ရှောင်းလုံးဟောင်ကသူ၏လက်မောင်းကိုဆွဲ၍ဘလို့လုံးနေကြလဲဗျာအချင်းဖြစ်တဲ့နေရာကရင်မြဲတစ်ဖက်မှာအခုတော့ခမရုဟာကဗျာရထားတွေရောလူတွေရောဒီရင်မြင်ကိုဥတို့ဟိုပြက်ခွင့်ပေးထားရတော့မြေကြီးဘော်ကိုကျွဲဥဖြတ်သလိုပေါ့ဆောင်ကျင်းနေပါဦးလားဗျာ။ဘာလို့လဲမစ္စတာဟိုယ်။ရှောင်းလုံးဟောင်ကတောင်းပန်တိုးချိုးသည်ဟန်ပြီးကောင်းရင်တို့လက်မြောက်ပြလေ။ဘာဖြစ်ရမလဲဗျာ။နင်းနေဗျာနင်းနေ။ခမရုအတွက်အကောင်းဆုံးကူပေါ်လာမှာကိုခမရုဖြစ်စီပြင်နေတာပဲ။မဆိုင်တာပဲဗျာ။လူသမှုကျူးလွန်ခဲ့တာပြည့်ရထဲမှာကျွန်တော်ပြောပြီးသားပြီလေဗျာ။နင်းနေနေကပါဆိုင်လို့လေ။ရှောင်းလုံးဟောင်စီဘာမှပြောတော့ပဲနေ။စိတ်ပြက်လက်ပြက်ဖြစ်ညီးလိုက်သည်။ကျွန်တော်တို့လည်းရင်မြင်ကိုဖြတ်ပြီးမဟုတ်ဦးတဲ့စကားစီတို့ရောက်ရှိလာခဲ့ကြသည်ကျွန်တော်တို့ရှာလုံဟုန်နှင့်ပေါင်းသင်ခဲ့သည့်ကားလျှောက်၌အနိဋ္ဌာယုံများစွာကိုမြင်ခဲ့ရပူသောလေဂေါသစ်ပုံစံခမ်းမဆောင်ကြီးတွေကျွန်တော်ယခုမြင်ခဲ့ရသည့်အနိဋ္ဌာယုံမျိုးကတစ်ခါမှမြင်ခဲ့ရဘူးကြီးအခမ်းမအမိုးကုန်းကြီးများနှင့်အခန်းငယ်တစ်ခုဖြစ်ပြီးတံမီးထုံကုန်းကြီးများပေါ်တွင်မိထုံကြီးများအားစိုက်ထုံထုံကြီးထားလေသည်နေရာများပေါ်တွင်မူခစ်လေကာလာကအုံယူခဲ့သည့်တဲ့နတ်ကြီးများတန်ကျဲအင်ကြီးများထိဆွဲထားလျက်ရှိပြီးနေကံမမီတို့ကြီးများတွေလည်းရှေးကအတုံးပြခဲ့သည့်တိုးရင်နေစိတ်ရေပရပိုင်ကြီးများရှေးစစ်သည်များလက်မတွင်ဝတ်သည့်လက်စိုးကြီးများကြောက်စီယုံကြီးများညောင်ကြီးများကိုတွေ့ရှိရသည်ကျွန်တော်တို့သည်ထိုအရာများကိုတစ်ချက်မျှသာလမ်းရွေးကြည့်ပြီးနောက်ခမအလယ်တွင်ရှိသည့်ညောင်ဆောင်အနေကလေးပေါ်တွင်ရှိသည့်အရာစီတို့မျက်စိရောက်သွားလေသည်ထိုအရာမှာအနီရောင်အဖြောက်ဆစ်ထုတ်ထားသည့်ခေါင်းမျက်စက်တစ်လုံးဖြစ်ပြီးအရွယ်အတန်ငယ်သေးသည်မှာအပါတထင်းမကြီးများတွင်ကျွန်တော်မြင်ခဲ့ရပူသည်ပြင်သစ်တော်တော်ရဲ့အတွင်အုံပြခဲ့သည့်ကောင်းမြတ်ဆက်အတိုင်းပင်ဖြစ်လေသည်ကောင်းပြတ်ဆက်တနလုံးကြောင်းတွင်မူဇလိတောက်သည့်ခမရတွင်ဝတ်ဆင်လျက်ရှိသည်ဂရိဘာအင်ကြီးဝတ်ဆင်ထားသောအရဲအရှိအပိန်ပါလူပြောက်၏လောင်ကိုစန့်ကြီးတွေ့ရှိရသည်လက်ပြန်ကြိုးတော်ပြီလေသွေးများချင်းနေလျက်ရှိသည့်ဥပြုတစားကိုကောင်းရှိရာနေရာတစ်ဝိုက်တွင်လွှမ်း၍ထားသည်မိတို့မှဖျားကြသောမိယောင်သည်သွေးများချင်းနေလျက်ရှိသည့်တံမဏိဓာတ်ပေါ်သို့၎င်းကောင်းမရှိတော်သောထိုလောင်း၏ဘေးတွင်ငုတ်တို့ထိုင်နေရှိသည့်မိမတယောက်၏နေသောသဘင်များပေါ်သို့၎င်းဖြားကြလျက်ရှိသည်ကျွန်တို့ဝန်သာသည့်တိုင်ထုံပိမသည်ကနုပ်ပန်းများပါသည့်ထိုင်ကုန်ပေါ်တွင်မလုံးမရှက်ထိုင်လျက်ရှိသည်စင်စွန်းမျက်နှာပုံတက်ဆင်ထားသည်ကဲ့သို့ရှိသောမျက်နှာပေါ်တွင်တောက်ပနှံ့မှောင်သောမျက်လုံးအစုံတို့သည်နဂါးလကောင်၏မျက်လုံးကဲ့သို့ရေသားကြီးမရှိဘဲအမှောင်လုံးသို့ငေးဆိုင်ကြည့်လျက်ရှိသည်ကျွန်တို့သည်တိုက်ကြီးသုံးနှံ့တွင်လှည့်လည်၍မိမမျိုးစုံကိုမြင်ခဲ့ရပူသည့်တိုင်ယခုကျွန်တို့ရှိလောင်ကြီးပေတွင်ငူကြီးထိုင်နေသည့်မျိုးစားကတော်ဤမျက်နှာလောက်အေးစက်တင်ပါ၍ခန်းဆက်ကင်သောမျက်နှာမျိုးကမူကတခါမှမတွေ့ခဲ့ရဘူးကြည်အင်းစတော်ဒေါ်လေးကချောင်းဟန်လိုက်ပြီနော်မျိုးစားကြီးကတော်ခင်ဗျအနားယူလိုက်ရင်ကောင်းမယ်လို့ထင်ပါတယ်ဟောဒီကအင်းစတော်ဂရက်ဆန်နဲ့ကျွန်တော်တို့တာဝန်ယူပြီးတော့တကယ်ဆောက်ကိုဖြည့်ရှင်းပါမယ်စိတ်ချပါဗျထို့မိန်မသည်ကျွန်တော်တို့ကိုပထမဆုံးအကြိမ်လှမ်းရွေးကြည့်လိုက်သည်ရှင်တို့ကိုစတီဗင်လိုက်မပို့ဘူးလားအေးလေသူလည်းစာရေးခန်းထဲမှာရောက်နေပြီထင်ပါရဲ့တတော်သက်သာရှိတဲ့ကျုံမယ်ဟုတ်ကဲ့ခင်ဗျမျိုးစားကြီးတည်ဆောင်းတဲ့ကိစ္စနဲ့ပတ်သက်လို့မျိုးစားကတော်ကြီးသည်ထိုင်မှရုတ်တရက်ထလိုက်သည်ရင်အောင်သည်ပြင်းထန်စွာလှုပ်ရှားလျက်ရှိကလက်တစ်ဖက်ဖြင့်အနက်ရောင်ဇာဝဲစုံကိုမှားထားလိုက်ရင်တည်ရမဟုတ်ပါဘူးရှင်ကော့မြက်ခင်ရတာပါမျိုးစားကတော်သည်တောင်းများကိုစေရီပြောလိုက်ပြီးနောက်စိတ်ပြတ်ကုန်ခံသည့်ဟန်ဖြင့်တစ်ဖက်သို့လှည့်ကအခန်းထဲမှပြင်းပြင်းစွာထွက်ခွာသွားလေသည်မျိုးစားကတော်သွားသည့်ခန္ဓာရဲ့ရှာလို့ဟုန်သည်ကောင်းမြတ်စွာ၏ပေရင်ထောက်ထိုင်ပြီးနောက်သူတို့ဆိုရွှေနေသည့်အဝတ်ကိုလန့်လျက်အောက်မှလောင်အောင်ကြည့်ရှုနေလေသည်အလိုလေးပြဒီလောက်အရှိန်ပြင်းတဲ့ဖြက်ဆက်ကြီးနဲ့ဖြက်ချရင်တော့ခေါင်းကိုလွင့်ဆွင်သွားမှာပဲနော်ဒါပေါ့ဗျမစ္စတာဟုန်ကြီးခေါင်းကိုတွေ့တဲ့နေရာကိုခမရတို့မမိပါရင်တော့မတွေ့ဘူးဗျခေါင်းကိုရှာလို့မရအောင်ရှာလို့ဟုန်သည်ကျမ်းပေါ်တွင်ထိုင်နေတယ်ဖြည်းသူကိုအတန်ကြာမြတ်စိုက်ကြည့်တရရှိသည်ထို့နောက်ထိုင်မှထားတယ်ခမရတို့ကတော့ကိစ္စမရှိတန်ပါဘူးဆိုပြီးခဲအေးပဲတွတ်နေကြတာပေါ့ဗျာဒီလိုအထူးဆန်းသက်ခံတဲ့ပတ်သက်လို့ခမရထင်မှန်ချက်ကိုကြားပြရစီဦးဗျာရှင်းပါတယ်မစ္စတာဟုန်ကြီးမင်းညောင်ကလူနှစ်ယောက်အကြီးကျယ်စကားများရင်ဖြစ်ကြတယ်နောက်ဆုံးတက်ကြပုတ်ကြတဲ့အထိဖြစ်တယ်လူငယ်ကလူကြီးကိုအနိုင်ရပြီးနောက်ဆုံးမှအဲ့ဒီကောင်းပြတ်ဆက်ကြီးရဲ့ကိုထက်သပြစ်တာပဲဗျာကောင်းပြတ်ဆက်ကိုရောက်တဲ့အထိမျိုးစားကြီးကုတ်ခါအသက်ရှိသေးတယ်ဗျာဒါကြောင့်ဘူကြီးကျက်စပါးဟာသူ့လက်ကိုလက်ပြန်ကြိုးတော့ဟာတာပေါ့ဗျာဒီနေ့မနေ့မှာတော့အလောင်းကိုပနာဆိုစတီဖန်ကတွေ့တယ်မင်းကလေးတယောက်ကိုလှုပ်ပြီးထဏောက်ကိုခေါ်ခိုင်းတယ်ဗျကျွန်တော်လိုက်လာတယ်ဗျတယောက်တော့မျိုးစားကြီးရဲ့အလောင်းဟုတ်မဟုတ်စစ်စစ်ပြီးသူ့ကိုမှတွေ့ရတဲ့ပစ္စည်းတွေကိုအစင်းလှုပ်တယ်ဗျ
လူသက်ကောင်လို့ထွက်ပြေးသွားရဲဆိုတာကိုသိချင်းသိတယ်လားဗျလူသက်ကောင်ကမြင်းနဲ့ထွက်ပြေးတာပဲမြင်းဆောင်တွေကမြင်းမောင်းတကောင်ပြောင်းနေတယ်อืมစဉ်းစားစရာတွေပဲလေခမည်းပြောတိုင်းဆိုရင်လူနှစ်ယောက်ဟာအကြီးအကျယ်ရင်ဖေးတပုတ်ကြတယ်ဒါပေမဲ့ပြိဘောကတွေဖြိုပြဖြစ်နေတာမရှိဘူးအကန်းထဲမှာမှန်မြူတွေမှုလို့ပေါက်နေပါရဲ့နဲ့အဲ့ဒီမှန်တစ်ချက်မှလည်းမကွဲဘူးလူသက်ကောင်ဟာသူကိစ္စပြီးရတဲ့ညာကြီးတကောင်ချိန်မြင်းနှစ်စီးနဲ့ထွက်ပြေးတယ်လက်တစ်ဖက်မှာသူတတာကိုကန်ပြီးအခြားတစ်ဖက်မှာကောင်းပြတ်ကြီးကိုကန်ပြီးထွက်ပြေးတယ်ပေါ့လေဒီတိုင်းဆိုရင်တော့အတော့ကိုစွန်းတဲ့လူပဲဗျာအင်စတော်ဒေါ်လီမျက်နှာသည်ရဲတက်ရိုက်သွားသည်မစ္စတာဟုတ်သူများစိတ်ကူးကိုအဲ့လိုစီးလို့အပေါက်ရှာရေးအပြစ်တင်ရတာလွယ်ပါလေဗျာသို့တော်လည်းစွန်းတော်ကြီးရဲ့ကိုပိုင်စကြလူများလည်းကြားစမ်းမရစေဘူးဗျာရှာလဟုံအခလောင်နေမေးလိုက်သည်ကျုံးမတော်ပါယူဆမှမရှိဘူးဗျာအချက်အလက်ကိုစူတုံဆောင်လို့မရှိသေးတယ်စကားမဆက်နောက်ဆုံးနှင်းကြတာပဲချင်တော့ကလည်းမနေ့ကနေ့လည်းမနောက်ဆုံးကြတာပဲဗျာဒီတိုင်းဆိုရင်တော့မျက်နှာချက်ရှိပါသေးတယ်လေသို့တော်လည်းဒီခန်းထဲမှာတော့ထပ်ပါများတွေ့ရအောင်လည်းမသိဘူးကြည့်ကြသေးတာပေါ့လေကျွန်တော်တို့ဒီ7မိနစ်မြာရှာလော့ဟုံးကိုစောင့်ကြည့်နေကြသည်ကျွန်တော်နဲ့ဂရက်ဆန်တို့မှာစိတ်ဝင်စားစွာကြည့်နေခြင်းဖြစ်ပြီးနေလုံထားသည့်ဒေါ်လီမျက်နှာပေါ်တွင်အတင်သေးလောင်ပြောင်သည့်အရောက်များကိုမနှဲကြီးစူးစမ်းထုတ်တီးဖုံးကွယ်ထားဟန်ရှိလေသည်ရှာလော့ဟုံးသည်ပဇက်မတ်တူတူယူနေလေဘက်တော့တော်တော်ပြီးကျန်းမော်တို့ငုံကြည့်လျက်ရှိရာအညိုရောင်ပိုးကောင်ကြီးကောင်းနေတူနေလေသည်ရှာလဟုံးဒီ၎င်း၏အင်ဂျီအိတ်တွင်မှမှန်ဘလူးကိုထုတ်ယူလိုက်ပြီးနောက်ကျမ်းပြင်ကိုသာမကအချို့စပွဲများကိုလည်းအသေးစားကြည့်ရှုလျက်ရှိသည်ထို့နောက်မတည့်ရလိုက်ပြီးနောက်တစုံတရာကိုစဉ်းစားလျက်ရှိသည်ရာနောက်ကျောပတ်မှဖျောင်းနိုင်ပြီးရောက်သောရှီဝင်းမျိုးသူ၏အခြေသည်ကောင်းမြတ်ဆက်ပေါ်သို့ထိုးကျလျက်ရှိသည်မဖြစ်နိုင်ဘူးဗျရုတ်တရက်ခိုက်ရင်ဖြစ်ပြီးတက်မိတာမဟုတ်ဘူးတင်ကူးကြံစီပြီးတက်တယ်မှုပဲဘယ်လိုလုပ်သိရလဲဗျကောင်းမြတ်ဆက်ကလက်ကင်ကခုလောဆယ်ပဲစီးထည့်ထားတာဗျအသက်ခံရသူကတတိမိတယ်။နည်းနည်းလေးလှုပ်မိရဆိုုံနဲ့လက်ကကျူရပြေးသွားနိုင်တယ်။နို့ဒါဆိုရင်လက်ပြန်ကျူဘာလို့တော့ရတာလဲဗျာ။ဒါတော့တော်လေ။တေးသူကိုလက်ပြန်ကျူတုတ်ပြီးခေါ်ရတဲ့အချိန်မှာတတိမိနေပြီဗျာ။မစ္စတာဟုတ်ခမရမှားသွားပြီ။လက်ကိုကျပုတ်နေထားတဲ့အရာကိုကြည့်မယ်ဆိုရင်ပြတင်းပေါက်ခန်းစည်းကျိုးကိုဖြုတ်ရိုက်ခဲ့တဲ့အရာပဲဗျာ။ရှာလို့ဟုံကကောင်းကိုရမ်းလိုက်သည်။အရာကသိမထင်တော့ဘူးဗျာ။ပျောက်လူပျောက်ခင်ဖြစ်နေပြီ။ပရိမောက်ခန်းစီကကျုံဖြစ်နေဘူးပရိမောက်ခန်းစီမှာတထားတဲ့ကျုံမျိုးပြဒါပေမဲ့ဒီထဲမှာတော့ပရိမောက်ခန်းစီဆိုလို့လည်းတခုမှမတွေ့ရဘူးနောက်ထပ်ကြည့်ရအောင်ပါဗောလေပရိယာရှင်ယောက်ျားဒီကောင်းချင်းဆိုင်ရင်တိုင်ပင်ကြပြီးနောက်ခရစ်စန်ကဒီကနေ့ကတော့ညင်ကလည်းနှက်နေပါပြီတဲဟုတ်ကံမှပြန်ပြီးနားပြီးတော့မှမနှက်ပြန်ကြတော့မှထပ်ပြီးကြည့်ကြသေးတာဗောလေကျွန်တော်တို့ကဒီမှာတွေးတုံးနေထုံနေတုံးရှိသေးတယ်တေခန်ကတော့ခုလောက်ဆိုရင်အင်္ဂလန်ကထွက်ပြေးလောက်ပြီးလို့ထင်တယ်ဗျကျွန်တော်ကတော့အင်စပရော်ဒေါ်လင်းနဲ့သဘောတူတယ်ဗျကရဆန်ကြီးကျုပ်တို့ခုတော့သိကျင်နေပြန်ဒီမှုမှာကျုပ်ကိုပလက်ကတယောက်ဝင်ငားလာဟာဒါတော့ဖြစ်နိုင်ဦးလိပြကျွန်တော်သိခါကြောက်မှာပေါ့ဒါဆိုရင်တော့ကျုပ်ဘာသာကျုပ်အလို့လည်းလှရှာလို့ရတာပေါ့လေဒါတွေကတော့ထားပါတော့သို့တော်လည်းရင်မြင်နေမှ9မိနစ်နေပါတော့ကြည့်ကျင်နေပြန်ကျုပ်ကိုအချိန်ပေးပါဒေါက်တာဝက်စနီကျုပ်နဲ့လိုက်လာခဲ့ပါမယ်ပြန်ရင်မြင်ကိုဖြောင်းရီတုံးလေသို့သွားသည့်လမ်းမှာဘေးတစ်ဖက်ချက်တွင်နှင်းဝင်များဖုံးလျက်ရှိသည်ကျွန်တော်ဒီရှာလဟုံးကင်တာစီဂျာမီကမ္ဘာမီးအောင်ကလေးအတိုင်းနောက်မှလိုက်လာခဲ့သည်တွင်နှင်းများမှာအသေးမဲကြားလျက်ရှိသည်ရှာလဟုံးဒီနှင်းဝင်များဖုံးလျက်ရှိသည့်လမ်းကုန်ကုန်းကြီးနေတော်တော်မိုက်တဲ့လူတွေပြကြည်စမ်းမအောင်ခြေရာကိုပွတ်ထားနေတာပဲဒီနေရာမှာစတက်တက်ချထားမယ်ဆိုတော့အဲ့လိုခြေရာတွေရှုံမှာမဟုတ်ဘူးယထာပိယရေကလည်းတုံးနေရဟောဒီမှာဒေါ်လေးရဲ့ဖဏရဟောဒီကတန်ခွာရီဟာမင်းထင်းရဲ့ဖဏရထင်ပါရဲ့ဟောဒီမှာမိမတယောက်ရဲ့ခြေရာပြပြေးလာတာမျိုးစားကတော့ရဲ့ခြေရထင်တာပဲဟုတ်တယ်ပြုသူ့ခြေရပဲစတီဗင်ကတော့ဒီမှာဘာလုပ်နေရလဲမသိပါဘူးလေဟုတ်တယ်ပြဖနှက်ဦးလေးကချုံလို့ကျောတို့ကိုသူတကားဖွင့်ပေတော့ကသူ့ဖနှက်ကိုခင်ဗျာမြင်တယ်မဟုတ်လားအလိုဒါကဘာလဲပြအော်ပန်းရှူဖနှက်ရပြအင်ရှိတကားကထွက်လာတာဟောတွေ့ပြန်ပြီပြုစတီဗင်ရဲ့ခြေရလောက်ရှိတဲ့အရက်မြင့်လူတယောက်အလေးပင်တစ်ခုကိုထမ်းလာတဲ့အရာပဲခြေလန်းကစိတ်သွားပြီးဖနှောင့်ရတဲ့ရှေ့ကခြေရွာရကပူပြီးနှက်နေတယ်။လေးပင်ကိုထန်းထားလူတယောက်ဟာရှေ့ကိုဖနှက်နေပြီးအာယူရတယ်။ဟုတ်ပြန်လာပြန်ပြီဗျ။ဟုတ်ပြီပြုဟုတ်ပြီ။ဒီနေ့ညတော့ကောင်းအိပ်ပျော်တော့မှာပဲလေ။ရွာလူပြန်လာသည့်အခါတွင်ရှာလော့ဟုမှာတိတ်ဆိတ်စွာလိုက်ပါလာခဲ့သည်။သို့ရာတွင်တဲကုတ်ခန်းအဝါသို့ရောက်၍ခွဲခါကန်နေတွင်ရှာလော့ဟုသည်ဒေါ်လေးပကုံကိုကန်၍လူသက်မှုကျုံလုံးကလေးတရားခန်းဟာအယံမြင့်ပပင်းရဲ့ဗျ။အတက50လောက်ရှိပြီလက်နဲ့ကြောက်ကအထဲကိုခွင်းနေတယ်တွေ့ကြီးစလေးကိုအတော့ကိုကြက်ပြီးစွတ်တန်နဲ့တောက်လေးရှိရဗျာ
ဟုတ်တယ်ဗောဗျာမစ္စတာဟုတ်ရေအဲ့ဒါကဘိုးကြီးဂျက်စပါပဲလေခြေခွင်းဒါရေစရိတ်တော်လဲဆိုတော့ကျွန်တော်မသိဘူးဗျာဂျန်နိုင်ဟာလည်းထီရလေးပါပဲနေစမ်းပါမစ္စတာဟုတ်ရေသူ့ရုပ်ပုံတံကိုမစ္စတာဟုတ်ကဘသူကပြောတာလဲခမယာမေးကိုဖြေတဲ့အနေနဲ့ကျုံမေးကုန်းတစ်ခုပြန်ပေးမယ်မြူဇာကြီးကုတ်တို့မိသားစုတွေကပရင်ဂျီဘာသာဝင်နေလားအင်းဆိုတော့ဒေါ်လေးသည်ဂရဆန်ကိုလမ်းကြည့်၍နှစ်ဖူးကိုလက်ဖြင့်တောင်းနေလေသည်ကျွန်တော်ကြီးအခုမေးမှပဲကျွန်တော်လည်းပြန်စဉ်းစားရုံပဲဗျာဟိုမိဘဘဝလက်ထတော်ကတော့ brain ကြီးဘာသာဝင်နေထင်တာပဲလေနှုတ်နေစမ်းမောင်ဗျာအဲ့ဒါလည်းပါဆိုင်လို့လေဘာမှတော့မဆိုင်ပါဘူးဗျာဒီလိုဆိုနေခင်ဗျားပေးတဲ့လက်ညှိုးစာကိုပဲပြန်ကြည့်လိုက်ပါအောင်ပဲ good night ပါဗျာနောက်နေ့မနေ့တွင်ပလေးရာရှိနှစ်ယောက်သည်ကျွန်တော်တို့နှစ်ယောက်ကိုရဲတိုက်ဝင်းပေါက်တွင်ချခဲ့၍နောက်ထပ်စုံစမ်းစရာရှိသည့်များကိုစုံစမ်းရန်အတွက်ထွက်ခွာသွားကြလေသည်။ရှာလော့ဟုံးသည်သူတို့အားခက်လောင်ကြည့်၍ကြံ့ရိတ်ခဲ့နေ။မစီ။ခမည်းကိုကြုံနှိမ့်ဆိုင်ခဲ့ရလေအတော့ကိုများလာပြီနော်။ထို့သူမစီမဆိုင်ပြောကဝန်ထမ်းတို့ဝင်လာခဲ့ကြလေသည်။စတီဖန်ကတကားဖွင့်ပေးသည်တွင်ကျွန်တော်တို့လည်းခန်းဆောင်တွေသို့ဝင်လာခဲ့ကြသည်။ယူသားသည့်ဘန်နာဆိုစတီဖန်မှာသခင်တည်ဆုံးသည့်အတွက်ပြင်းစင်နေအောင်ဖြစ်ရရှိလေသည်။ခမရတို့ဒီမှာလာပြီးရှုပ်နေကြပါနဲ့တော့ဗျာအေးစစ်စစ်မနေရတော့ဘူးလားရှာလို့ဟုံးသည်တဖက်သားကိုကြောင်လို့တက်သည့်အရေးချင်းမျိုးရှိသည်ဖြစ်ရာခဏအကြာတွင်ဘန္နာဆိုးအဖိုးကြီးမှလည်းကျွန်တော်အပေါ်တွင်လေးတန်းပြောင်းပြောင်းရေးလာခဲ့လေပြီဟောတော့ကအေဂျင်ခုတ်ပရင်ပေါ့တော့ရှာလို့ဟုံးသည်ရောင်စုံမများတက်စင်ထားသည်ပရင်ပေါ့ခရီးသည်တစ်ပေါက်ကိုစူးစိုက်ကြည့်ရင်းပြောလိုက်သည်စောင်းနေရောင်သည်ပရင်မရောင်စုံကိုဖောက်ထွင်း၍ကြောက်တုံကြံရင်းပေါ်သို့ဖြားကြလျက်ရှိသည်ဟုတ်တယ်ဗျာမစ္စတာဟုံးကြီးအေဂျင်ခုတ်ပရင်ပေါ့တွေပါအင်္ဂလန်ပြည်မှာတော့နှစ်ခုလောက်ပဲရှိပါတော့တယ်။တန်းနဲ့ပန်းနာဆိုကြီးခမည်းတော်ဒီထဲမှာလုံးနေတာအတော့ကိုကြာကြီးပေါ့တော့။ခမည်းသူတို့စီမှာမှုထမ်းတာကိုပြောရလား။ဟုတ်ပါတယ်ဗျ။သူတို့ဘိုးဘေးတစ်ထပ်ကလေးကကျွန်တော်တို့ဘိုးဘေးတွေကမှုထမ်းလာခဲ့တာပါ။ရာစုနှစ်ခုလောက်ရှိနေပါပြီ။တကယ်ကတော့ကျွန်တော်တို့ရဲ့တားဆင်မြေဆက်တွေကသူတို့အလောင်းစင်ပေါ်ကဖုံဖုံကလေးတွေဆိုပါတော့ဗျ။သူတို့စီမျိုးရဲ့ရာစုရင်ကအတော့ကိုစိတ်ဝင်စားစရာကောင်းမှာပေါ့တော့။ဟုတ်ပါတယ်မစ္စတာဟုံး။ဒီကောင်းပြတ်ဆက်ကြီးဟာမူလတော်ကခမည်းတော်သခင်ဘိုးဘွားတို့ကိုတတ်ဖို့အတွက်လောက်ခဲ့တာဆိုပြီးကြောက်ကြမှုတွေဗျ။ဟုတ်ပါတယ်မစ္စတာဟုံးကြီး။သူ့ဘိုးအမတ်ကြီးဒီရက်နေကိုသူ့ကျုံနေမြေကျုံနေကတတ်ဖို့ဒီကောင်းပြတ်ဆက်ကြီးကိုလောက်ခဲ့ကြတာဗျ။အလကားတေတေချဘိုးတွေပါဗျ။အမတ်ကြီးကရှေးထုံးတွေကိုပယ်တဲ့အတွက်တတ်တက်ကြီးသူ့ကိုမုန်းနေကြတာပါ။ဘလူမျိုးထုံးစံနေလေဗျ။မိန်းမနဲ့ပတ်သက်တဲ့ထုံးစံတွေလို့ပြောကြတာပဲဗျ။စာကြီးဆောင်တွေမှာရှိတဲ့ဘိုးအုပ်တွေမှာလည်းအဲ့ဒီကြောင့်ကိုအသေးချဖော်ပြမထားဘူးလေ။လင်ထရန်စင်းညော်ဆိုရဲဆောက်လားဟုတ်မှာပြန်မစ္စတာဟုတ်ရေဒိရီစကားတွေကိုကျွန်တော်တိုင်ပြောပါဦးဗျာအဲ့ဒီစကားလုံးမျိုးပါတယ်ပေါ့အုပ်ထင်တာပဲလေဒါဆိုရင်တော့ဘန်နာဆိုရေဇာကြီးဆောင်တွေကိုကျုပ်ခဏဝင်ပြီးကြည့်ချင်ပါတယ်ဗျာတုံးတော့တွင်ဖိုးကြီးသည်ကဲဟန်းအဖြစ်နေသောတကားတစ်ခုစီသို့လှမ်းရွေးကြည့်လိုက်သည်ဗျာဇာကြီးဆောင်ကိုကြည့်နေဟုတ်လားဘာများကြည့်မလို့လဲဗျာအထဲမှာပေါ့အုပ်ဟောင်းတွေကလွဲလို့တခြားဘာမှမရှိဘူးမျိုးဇာကြီးကတော့ဇာကြီးဆောင်တွေကိုလူစိမ်းလူစိမ်းဝင်တာမကြိုက်ဘူးဗျာအဖိုးကြီးကကျွန်တော်တို့ဟာမင်းကြအနေနဲ့ဘယိုပြဲရှိနေတော့အခန်းတစ်ခုတော့ခေါ်ဆောင်သွားလေသည်အခန်းနဲ့စာအုပ်များသည်မင်းကြအထီအစီရေးရှိကြပြီနော်အခန်းထိပ်တွင်ဂေါသစ်ပုံစံရှင်မီးပုံကြီးတစ်ခုကိုတွေ့ရှိရလေသည်ရှာလော့ဟုံးသည်အခန်းတွင်ဟိုလျှောက်တီလျှောက်လှုပ်ကန်နေဇင်းရင်းလေးကိုမင်းကြီးလျက်ရှိသည်ဝက်ဆင်ကျွန်တော်ပြန်ကြတာပဲကောင်းမယ်ထင်ပါတယ်ဗျာကျွန်တော်အားထို့သို့ပြောဆိုပြီနော်ဘန်နာဆိုကြီးဘက်သို့လှည့်ပြီဂျေဇုမြတ်တင်ပါတယ်ဘန်နာဆိုကြီးအခန်းကတော့ကိုကောင်းတာပဲဗျာဒါပေမဲ့အိန္ဒိယကော်စောကြီးတွေကတော့တော့ကိုအံ့ဩစရာကောင်းနေတယ်နော်။အိန္ဒိယကော်စောမဟုတ်ပါဘူးဗျ။ရှေးပါရှန်ကော်စောကြီးပါ။အဖိုးကြီးကစိတ်ဆိုးမှန်ဆိုးနေပြောလေသည်။မဟုတ်ပါဘူးဗျ။အိန္ဒိယကော်စောတွေပါ။ဩခပ်ပါပြီပေါ့ဗျာ။ပါရှန်ကော်စောပါလို့ပြောနေတယ်။ဟောရီကပါရှန်စာတွေဗျ။မြို့သားလုံးနေပြီးအဲ့တော့မှမသိကြဘူးလား။လက်ထဲမှာလည်းမှန်ဦးကြီးကကင်ထားပြီးတော့ဒါမျိုးကမှမကြည့်ရင်ခမရုမှန်ဦးကဘာလို့မှလဲ။မိထုံးမထောင်းရင်မှန်ဦးနဲ့ကြည့်မှဖြစ်မှာပေါ့ဗျာ။သူတို့သည်ဖျူဖျဲပြန်ကြဲရရှိသည့်နယုတ်များကိုနေရာကျပြန်ထားပြီးနောက်ထိုင်အမထားလိုက်ကြသည်။ရှာလော့ခုံဤဖြစ်တော်သောပါပင်ပေါ်တွင်သွေးရောင်လှမ်းလာသည်ကိုမြင်ရသည့်အတွက်သူတို့မှအံ့အားသင့်ရရှိလေသည်။အော်ဟုတ်တယ်ဗျာကြုံမှားသွားတာပဲ။ပါရှန်ကော်စောတွေဗျာ။ကဲပါစင်ရလာပြု။ရွာထဲကိုပြန်ပြီးပြောင်းရုံကိုသွားကြရအောင်ဗျာ။လန်လန်ထားမိလို့ပါသေးရဲ့လေ။မင်းနဲ့နိုင်ငံကြသည့်ကာရင်ကျွန်တော်တို့သည်ရဲတိုက်ကြီးမှထွက်လာခဲ့ကြလေသည်။တို့ရရင်အပြင်ကျောင်းတောင်းကိုကျွန်တော်သည်အခါ၌ရှာလော့ခုံသည်ငင်းဆောင်များစီသို့ခုတ်တော့သွားလျက်ရှိသဖြင့်ကျွန်တော်မှအံ့အားသင့်လျက်ရှိလေသည်။ရှာလော့ကြီးဘာလဲဗျပြောင်းနေတဲ့မင်းကြောင့်ကိုသွားဆောင်စမ်းမလို့လား။ကျုပ်တို့လူဂရဆန်ကတော့မင်းလိုက်ရှာတာဘက်မောလာပြီထင်တယ်ဗျ။
ရာထဲတစ်ခုမှာမြင်းကိုဝှက်ထားတာဖြစ်ရလိမ့်မယ်ဗျ။ဒါကြောင့်မို့အဲ့ဒီရာထဲကိုလိုက်ရှာနေရမယ်။ရှာလို့ဟုံးသည်တဲတဲသွို့ဝင်လာပြီးနောက်ကောက်ရိုးတို့ပွေကိုယူ၍ပြန်ထွက်လာလေသည်။ဝစင်ကြီးခမည်းဝဲပွေယူခဲ့ပါဗျာ။ကျိုးတို့ရဲ့ယူရချက်အဲ့လို့ဆိုရင်အောင်လို့ပြီထင်ပါတယ်။ဘာယူရချက်လဲဗျာ။ရေးတဲ့အရှိတကောက်ကိုပြောင်းရင်ပို့တော့ရည်ရချက်လေ။တို့တို့ဆိုကနေရှာလို့ဟုံးသည်ကောက်ဦးမြောက်ကိုပစ်ချလိုက်သည်။ကျိုးတို့ကြည်ရည်လို့ဆိုရင်ပဲထင်ပါတော့မယ်ဗျာ။အာတော့ဟဲ့ဗျို့ဒီနားမှာမိုးကောင်တစ်ထည့်တွေ့တာပဲ။ရှာလော့ဟုံးဒီမိကျစ်ကိုချက်လိုက်ပြီးနော်။ကောက်ရိုးပုံပေါ်တို့ပြစ်ချလိုက်သည်။ဒီနီးတွေကနောက်မှလည်းလူရင်တုံးရအောင်ပါဗျာ။ကောက်ရိုးတွေလောင်သည့်မိတော်များသည့်မြင့်တက်လာကြသည့်အခါတွင်အပေါ်တွင်မိုးထသည့်မိုးကောင်များကိုဆွဲရရာမိကုံလုံးကြီးများတကွကျပ်ပုံအားမိလောင်သည့်ညှော်နှံကြီးများသည်ရေတိုက်အရှိကမ်းမှနေပြီးအတွင်းသို့အလေးလိုက်ဝင်လျက်ရှိသည်။ရှာလော့ကျွန်တော်တို့အားလုံးမိကိုတွေမှုန်ကုန်လိမ့်မယ်ဗျာ။ကျွန်တော်ကမျိုးလုံးထဲမှမျက်ရည်များစီးကြရင်ပြောလိုက်သည်ရှာလို့ဟုံးဒီကျွန်တော်လက်ကိုဖမ်းဆွဲလိုက်ပြီးနောက်အသာနေစမ်းများဟုပြောဆိုလိုက်စဉ်ရေတိုက်ထဲမှပြုံးနေသောခြေစံများနဲ့မီးပြို့မီးပြို့ဟုကျောင်းနှံကြောင်အော်သောအတန်တန်ကိုကြားလိုက်ရသည်ဒုံတန်မှာကျောင်းနှံကြောင်ဖြစ်နေသည့်ဘန်နာဆိုးစတီဖင်၏အတန်ဖြစ်ကြောင်းကိုကျွန်တော်ကသိရှိလိုက်ရသည်မီးပြို့မီးမီးဟုအော်ရင်းနေအင်းရှိခံကိုဖျက်ဖြေးပြေးသွားသည်ကိုလည်းကျွန်တော်ကြားလိုက်ရပြန်သည်ဒုံစင်ရှာလို့ဟုံးဒီခနာပြို့ဟုဆို၍အင်းရှိခံတွင်မှစာရေးဆောင်သည်သို့ပြေးသွားလိမ့်တော်သည်တကားတချမ်းပွင့်နေသည့်တိုင်ကျွန်တော်ရောက်ရှိသည့်ခါ၌စတီဖင်သည်ကျွန်တော်တို့ကိုလက်မကြည့်နိုင်အားပဲနှင့်အကန်းစုံတွင်ရှိသည့်ဂေါသစ်မိဘကြီး၏ဖုံးကိုလက်သည်ဖြင့်တုံတုံထူရရှိရမှာတခင်ကြီး၏မိလောင်နေတဲ့မိမိအမြန်ထွက်ခဲ့ပါမိလောင်နေပြီဗျာဟုအော်ဟစ်လျက်ရှိနေသည်ရှာလဟုံသည်သူ၏ပခုံးကိုအနောက်မှပုတ်လိုက်ပြီနော်ဘန်နာဆို၏အင်ရှိအေကအနောက်မှရေတပုံးလောင်တော်ဆဲကြည့်ဗျာခမည်းတော်ခင်ကိုလည်းထွက်လာဖို့ပြောခဲ့ပါဦးဗျာဘန်နာဆို၏သည်မိဦးဝင်းတောင်တုံးနှလုံးကြီးများတွင်ကြည့်လျက်ရှိရမှာရနဖက်ကိုကြွေပြီးရှာလို့ဟုံးအားခုံအုပ်လိုက်နေ။ဟာခမရိုးကတပတ်ရပြီကြံစီကြပေါ့လေ။ခမရိုးတို့ကြောင့်ကျုပ်သခင်ကိုသစ္စာဖောက်မိပြီဗျ။ရှာလို့ဟုံးဒီအနည်းဆုံးအကန့်မကန့်မနေနောက်သို့ဆုတ်လိုက်ပြီနော်။ပြုတ်ဝက်ပစင်ကြားတယ်မလားဗျ။မှတ်ထားနော်။သစ္စာရှိတဲ့အစေခံနဲ့ဟုတ်ရလား။ဟုတ်ပါရဲ့ဗျ။တည်တည်အထိသစ္စာရှိတဲ့လူပါ။ထို့သောခရုတို့ခအုပ်အတန်တစ်ခုကိုကြားလိုက်ရသည်။ကျွန်ုပ်ဒီလမ်းဖြန့်ကနောက်သို့ဆုတ်လိုက်မိလေသည်။ရှေးမိဘကြီးဖုံးစီတဖြည်းဖြည်းပွင့်လာပြီးနောက်နောက်ဆုံးတွင်ဟင်းလင်းပွင့်သွားလေသည်ထို့နောက်ဖုံးလင်းလင်းကနေသည့်အရန်အရှိအပိန်ပါလူတယောက်သည်မတက်ကြလျက်ရှိကြကျွန်တော်မှလူတယောက်ဟုပင်မထင်လိုက်မိပဲသစေဟုပင်ထင်လိုက်မိချေသည်ထို့လူမှာအသက်50နီးပါးရှိ၍နာရန်ပေါ်မျက်နှာအရှိနှင့်ဖြစ်ပြီးပြာမွေးလျက်ရှိသောမျက်နှာပေါ်မှာမှုန်ငယ်သည့်မလုံများသည့်ဖွင့်ကြည့်ပိတ်ကြည့်ဖြစ်လျက်ရှိသည်မျိုးစားကြီးခမမျိုးနှဲကိုဖုံးနေဝင်နေဟန်တူပါရဲ့နော်လာပါဗျာအပြင်ကိုထွက်ပြီးထိုင်ပါဦးလားရှာလို့ဟုံးကကြိုသားစွာပြောလေသည်သူတို့ဒီမိဖို့တွင်မှထွက်ရလာပြီနော်ထိုင်ုံပေါ်တွင်ပြစ်ထိုင်ချလျက်ခမရတို့ကအစိုးရဆောင်ထုတ်လေလားမဟုတ်ပါဘူးဗျကျွန်တော်ကအလို့ဆောင်ထုတ်ပါသို့တော်လည်းတရားဥပဒေတော်ကိုဆောင်ရွက်ရပါလိမ့်မယ်မျိုးစားကြီးကခက်မဲ့ပြုံးလိုက်သည်နောက်ကျသွားပြီဗျဘာဖြစ်လို့လဲမျိုးစားကြီးမကြမ်းပါဘူးလားကျုပ်တရားတော်မယ်ဗျသူတို့ဆိုကနေဟာလာဟင်းလင်းဖြစ်နေသည့်ဈေးပလင်းနှလုံးကိုထောင်ရေးပြလျက်ကျုပ်ဖို့အချိန်သိမ့်မရှိတော့ပါဘူးအိုင်စိတ်ဝစင်ဘောင်းလို့ရမလဲပြကြည်စမ်းမအောင်ကျွန်တော်ကထူသူလက်ကောက်ဝက်ကိုသွေးစမ်းကြည့်လိုက်သည်မျက်နှာမှာပြာရီထက်ပြလာပြီးနော်သွေးခုန်တို့မှလည်းမြင်းမြင်းကလေးသာကျန်တော့သည်ရှာလို့ရဘာမှလုပ်လို့မရတော့ဘူးပြမျိုးစားကြီးဒီအာရွေကိုကိုမှတ်လိုက်လျက်တစ်စိတ်လောက်လေးပြလိုလိုပြီးသိနေရဆိုတော့သိချင်ပါသေးတယ်ခင်ဗျားတို့မှာအကြမ်းမြင်နေရှိသလားမသိပါဘူးဗျာ။တိတ်တော့အလွယ်ကူသိရတာမဟုတ်ဘူးဗျာ။ဒါပေမဲ့အသေးချာစဉ်းစားကြည့်မယ်ဆိုရင်တော့တွေ့ရတာပဲလေ။ဒီအမှုမှာတစ်ခုနဲ့တစ်ခုဆက်ဆက်မှုရှိနေတဲ့အချက်တစ်ချက်ကတော့ဗျာ။ခေါင်းပြက်ဆက်ကိုတုံးတာနဲ့ဥကောင်းပြောင်းနေတယ်ဆိုတဲ့ကိစ္စပဲဗျာ။ဒီခေါင်းပြက်ဆက်ကြီးကိုတုံးပြီးလူတစ်ယောက်ကိုတတ်ဖို့ဆိုတာအလွန်တာဝန်ကြီးတဲ့ကိစ္စဗျာ။ဒါကိုတုံးတဲ့လူဟာဒီခေါင်းပြက်ဆက်နဲ့ပတ်သက်လို့တစုံတရာအစွဲလမ်းရှိရမယ်။ဒါမှသာသူကအဲ့ဒါကြီးကိုတုံးပါလေ။ဒီလိုအစွဲလမ်းရှိရအောင်လေသူမှနောက်ကျောင်းရာဇဝင်တွေရှိရလိမ့်မယ်ဗျာ။မျိုးစားကြီးကကောင်းချင်းပြသည်အဲ့ဒီလူရဲ့ဘိုးဘေးများဟာကုနမသားချင်းတွေအစော်ကားခံကြရတဲ့အတွက်အမတ်ကြီးရီနေကိုတတ်ဖို့ဒီဆက်ကြီးကိုလုခဲ့ကြတယ်ဗျကဲဗျာမင်းများသာပြောစမ်းပါဗျာရှာလော့ဟုံးဒီလက်ချောင်းကလေးများကိုချိုးလိုက်ပြီနော်ဒါကတော့အမှုပေါ်ရတဲ့ပရမအချက်ပေါ့လေဒုတိယအချက်ကတော့အမှုတစ်ခုလုံးအပေါ်မှာအလေးရောင်ထိုးပေးတာနဲ့အတူတူပါပဲဗျာဒီတိုင်းပြည်ဟာနယူဂီနီတိုင်းပြည်မဟုတ်ဘူးဗျာဒီတော့လူသက်ကောင်ကဘာဖြစ်လို့ကောင်းပြတ်တတ်ချင်ရတာလဲအကြောင်းကားတော့ဗျာလက်တယ်ဘသူဘာဆိုတော့ဖျောက်ထားခြင်းလို့ဗျာရှာလို့ဟုံးဒီချက်ချင်းနဲ့ထားတင်းလိုက်ပြီနော်
မျိုးသားကြီးဘိုးကြီးကျက်စပါးရဲ့ကောင်းကင်ဘက်မှထားရတယ်ဗျာ။ကျုပ်တို့မိသားစုမြေရောက်တင်ရတဲ့မှာကျုံနဲ့စတီမီနဲ့မြုပ်ထားခဲ့ပါတယ်။ထုံတန်းစင်တာအတိုင်းသူကိုတရဏဂုံတွေပါတယ်တိမ်မှမြုပ်ခဲ့တာပါဗျာ။ထုံတော်တွင်ရှာလို့ဟုတ်ကဲ့ဆက်လက်ပြီ။ဂျန်နရီကတော့ရှင်းပါတယ်ဗျာ။ခမရအုံးဆောင်ပစ္စည်းတွေကိုအိတ်ထဲမှထည့်ထားပြီးအဝတ်စားတွေကိုလဲပေးထားတော့တေသူကခမရဘုတို့ထင်ကြတော့မှလေ။အဝတ်စားလိုက်တာကလည်းမသိခင်လဲရတာဗျာ။ဒါကြောင့်အဝတ်စားမှသွေးတွေပိနေတာပေါ့ကြီးရတာကတော့တေသူကစော်စီသတိမိသွားပုံရတယ်အိစေတို့ပေါင်းတဲ့သတိမိအောင်လုပ်ခဲ့ရလဲဖြစ်နိုင်တယ်ဗျဘာဖြစ်လို့လဲဆိုတော့ရေတက်ကနေပြလိုက်ကိုတရားတဲ့အချိန်မှာရုံးကန်လက္ခဏာဆိုတော့ချက်မှန်မှတွေ့ရလို့ပဲဒီတော့ကိန်းအတိုင်းမှန်လို့ရှိရင်အသက်ခံလိုက်ရတဲ့သူကမျိုးစားကြီးဂျိုစလင်ကုံမဟုတ်ဆိုတာသိနိုင်တယ်ဗျဒီလိုဆိုရင်တရားခံမှလို့အစွဲခံရတဲ့ပြောင်းနေတဲ့ဂျက်စပါဆိုတာရှိနိုင်ပါ့မလားအင်းဆိုတော့ဒေါ်လစ်ကိုပြောခဲ့တဲ့လူသက်ကောင်ရဲ့ပုံမှန်စတဲ့ကိုခင်ဗျားတို့လည်းသိရလေဗျာအလောင်းကိုကြည့်ရင်သိကြပါဗျာတေသူနဲ့အသက်ခံရတဲ့သူကအလုံးရက်ချင်းတူနေရမယ်အဲ့လိုမတူဘူးဆိုရင်အလောင်းကိုဘယ်လိုအစားထိုးကြမလဲဗျာစာကြီးကနေကိုဝင်ကြည့်ခဲ့တော့ကပြောက်ွက်အထက်မှာဒူရကီ secret ကိုတွေ့တယ်မဟုတ်လားစွတ်တန်တက်လို့လေအဲ့ဒီ secret ကိုကောက်ကြည့်ရခါမှာအလောလက်တောက်ခဲ့ရဆိုတော့ကိုတွေ့ရတယ်ဗျာဒီလိုအချိန်မျိုးမှာစနစ်တောက်တယ်ဆိုတော့တတော်ကိုကြိုက်လို့ကိုဖြစ်ရလိမ့်မယ်ဗျာနှုတ်မဆိုရင်ဘယ်အမှတ်ရပါမလဲပြီးတော့ရင်မြင်တဲ့မှာနှင်းတော်တွေကခြေရကိုကြည့်ကြော်လေလူတယောက်ဟာလေးပင်ခုကိုတည်တာတိုင်းလက္ခဏာကိုတွေ့ရတယ်ဗျပြားတွေကနေပြီးပြားတဲ့ခါမှာကြတော့အဲ့လူရဲ့ကိုယ်မှာအလေးပင်ခြေရကိုမတွေ့ရတော့ဘူးဒီတော့ဆိုရင်တော့အရေးကြီးတဲ့ချက်တွေကိုကြုတ်ရခဲ့ပြီပေါ့ဗျာကျွန်တော်တို့ဒီတိတ်ဆစ်စွာထိုင်နေရရှိကြလေရာဘရင်းပေါ့သူ့ကိုတိုးဝင်တော့လေးတန်နဲ့ပင်မန်းကြီးအသက်ရှူနေသည်မျိုးစားကြီးအတန်ကိုသာလေးကြားရလေတော့သည်ဟုတ်ပါပြီလေနောက်ထပ်ရှင်းပြမလို့ပါတော့ဘသူမပြုတ်မပြုတ်ဆိုသလိုကို့အလို့အတွက်ကို့ခမ်းမယ်ဆိုတာဖျားခင်ကိုရမြတ်ကြီးသိပါတယ်ဗျာနောက်ဆုံးတောင်းဆိုချင်တာလေးရှိသေးရဲ့ဗျာကျုပ်ရဲ့အဖြစ်ပြက်ဟာအတော့ကိုချက်စရာနာတီးစရာကောင်းဝင်မယ်ဒါလေးကိုတော့ဖြေဆွမ်းပေးကြပါခမရောလည်းကြားဘူးကြပါလိမ့်မယ်ကျုံညီပူကြီးကျက်စပါဆိုတဲ့လူဟာနာမည်ပြတ်တစ်ခုကြောင့်စတက်ကထွက်ခဲ့ရပါတယ်ကျုပ်ရဲ့အန်ဆွာရဲ့နေမှာလာနေပါတယ်အဲ့ဒီတော့ကသူ့မှာပတ်စံဆိုတဲ့ကြားမှမရှိဘူးဗျာနာမည်ပြတ်နေပေမဲ့ကို့အသေးသားလေးကဆိုတော့ကျုပ်ကသူ့ကိုနေဝင်ပြုခဲ့ပါတယ်သူ့ကိုငွေကြီးအပြင်ထောက်ပံ့ပေးုံမကောက်ဗျာကျုပ်ရဲ့မျိုးစားညီဆိုတဲ့ကုံပုံးနဲ့တကွလူတော်သူတော်တို့နဲ့အောင်သူ့ကိုလုပ်ပေးခဲ့ပါတယ်သူကလည်းကျုပ်အထောက်ပံ့ကိုယူပြီးတောက်ခဲစားခဲပြုတ်ခဲပါဟင်နဲ့နေနေလို့နေခဲ့ပါတယ်ဗျာအမှန်ကတော့သူ့ကိုဒါရီကိုတန်းအားချက်မလုပ်ခင်ပြီးတော့ကျုပ်အမားပဲဗျာသူကတော့ကစားဝိုင်းသွားလိုက်မိမလိုက်စားလိုက်နေဗျာလူကလည်းခဲရမ်းပဲဗျာဒီတိုင်းနေသွားမယ်ဆိုရင်ဒီနေ့မှတစ်စွန်းတစ်မျိုးလုံးအချက်ကိုရကြည့်ရဲဆိုကျုပ်ကစိုးရင်လာခဲ့တယ်ပြီးတော့ကျုပ်ကကျုပ်ထက်အသက်အတော်ကိုငယ်တဲ့အမျိုးမျိုးပြောက်ကိုယူခဲ့တယ်ဗျ။ရုပ်ကလည်းစိုးစရာမရှိ။စိတ်တက်ကလည်းစပိန်သွေးပါတယ်ဆိုတော့အတော်ကိုထက်တဲ့မိန်းမဗျာ။နောက်တော့သူနဲ့မှောင်မားကြတယ်ဆိုပါစို့ဗျာ။အဲ့ဒီမှာရင်ကျုပ်ဖို့နီးနီးနီးပဲကျန်တော့တယ်။ဘာနီလန်းလည်းသိရလားဗျာ။အဲ့ဒီကောင်ကိုလက်စားချေဖို့နီးလန်းမယ်ဗျာ။ကျုပ်ကနာမည်ပြတ်အောင်ကျုပ်တို့အဆွေမျိုးလုံးကိုနာမည်ပြတ်အောင်လုပ်ခဲ့တဲ့ကောင်ကိုကျုပ်ကလက်စားချေအောင်ပဲဗျာ။အချင်းပြညကကျုံတဲ့ဂျက်စပါဟာအဲ့ဒီခန်းထဲမှာထံပြီးဝိုင်တောက်နေကြတယ်ဗျကျုပ်ကသူ့ဝိုင်အကြောက်ခွက်ထဲမှာအေးစိတ်ခတ်ထားလိုက်တယ်ဗျသူလဲတောက်ပြီးရောသူနဲ့ကျုံမတို့အကြောင်းကြုတ်တိရဆိုကိုပြောပြလိုက်တယ်သူ့ကိုလဲအသေးတက်မယ်လို့ပြောလိုက်တယ်ဒီတော့သူကကျုပ်ကိုလောင်ရည်ကြီးပြီးသူ့ကိုအဲ့လိုတက်မယ်ဆိုရင်ကျွန်တော်လဲကြိုးစင်တက်ရလိမ့်မယ်တယ်ကျွန်တော်မိန်းမကလည်းတသက်လုံးတို့မတိုးမနဲ့ဖြစ်ကိုရောက်လိမ့်မယ်တယ်ဒါလည်းပဲကျုပ်ကကျုပ်စီမံခန့်ကိုဖွင့်ပြောတော့ကျုပ်ကိုသူမလောင်ပြောင်ရဲတော့ဘူးဗျကျုံလက်မိကြောင်တန်းဖြစ်ကုန်တယ်ကျွန်တော်တို့ကတော့ခင်ဗျားတို့သိရတိုင်းပဲဗျာအိတ်ဆေးကြောင့်တတိလည်းမေ့သွားရောသူ့ဝတ်စားတွေကိုကျုပ်ဝတ်စားရဲ့လဲလိုက်တယ်ဗျာတကားခန်းစည်းကကြိုးကြီးကိုဖြုတ်ပြီးလက်ပြန်ကြိုးသူ့ကိုတုတ်တယ်ပြီးတော့သူ့ကိုပြလိုက်ဘက်ကိုပိုးလာပြီးခေါင်းပြက်ဆက်အသစ်ဆက်ကြီးပေါ်ကိုတင်ပါလိရောဗျာကိစ္စပြီးတဲ့အချိန်မှာကျုပ်ကစတီဗင်ကိုခေါ်ပြီးအဖြစ်အပျက်တွေကိုအမှန်တိုင်းပြောပြလိုက်တယ်စတီဗင်ဟာကျုပ်ဘုံမှာအတော့ကစားရှိတဲ့အဖိုးကြီးဗျာဘယ်တော့ရောက်မှသစ္စာမဖောက်ခဲ့ဘူးဒါနဲ့ပဲကျုပ်နဲ့စတီဗင်နဲ့ဟာဆွေမျိုးဆက်တင်ကြိုင်းဖြစ်တဲ့မြောင်ညာနဲ့ကိုဆင်ပြီးကောင်းကောင်ပြုတ်လိုက်ကြတယ်ဗျသူထွက်ပြေးတဲ့ပုံစံဖြစ်အောင်ဆိုပြီးလဲစတီဗင်ကဇောင်းထဲကမင်းကောင်ကိုယူတယ်ဇက်ထဲမှာရှောက်စီးပြီးတော့ရာတော်တစ်ခုကသူ့နမတဲထဲမှာအဲ့မင်းကိုဝတ်ခဲ့တယ်ဗျဒီနောက်မှာကျုပ်လဲဒီထဲမှာဝင်ပုန်းနေရတာပဲရှင်းလုံးကဘရင်ဂျီဘာသာဝင်နေပိုင်ခဲ့တဲ့ရဲတဲ့ကြီးကြီးဆိုင်ရင်ကြီးတွေလိုပဲဒီအန်ဆိုရဲတဲ့ကြီးမှလည်းတရားကျင့်မှုလိုင်းတစ်ခုရှိတယ်ဗျကျုပ်ကအဲ့လိုင်ကောင်းတဲ့ကိုဝင်ပြီးညညကြရင်စိုက်ကန်းတဲ့ကိုထွက်လာပြီးကျုပ်ပုံမှာသစ္စာရှိတဲ့ဘဏ္ဍာဆိုးယူလူအမှန်ညချက်တွေကိုပေးခဲ့တာဗျမမရမျိုးစားကြီးဒါကြောင့်ပဲကော်ဇောဘမှာတူဂီစစ်လေးပြတွေကို56နေရာထပ်မနဲ့တွေ့ရတာပေါ့ဗျာဒီရင်ခမည်းဟာဒီနေ့တော့မှရှိမယ်ဆိုတော့ကျုပ်ရဲ့တန်တရားကိုအဲ့ဒီချက်တွေကအတီးပြုပေးတာပဲ
နှုတ်နေစမ်းမအောင်ခမည်းတော်ဆုံးရွေးချက်ကပါရလေဗျယောက်ျားတစ်ယောက်ကအခြားယောက်ျားတစ်ယောက်အပေါ်မှာအကြီးဆုံးကျူးလွန်ခဲ့တဲ့ပြစ်မှုအတွက်သက်ဆိုင်သူကိုစားချေပေးတာမှာကျုပ်ကကျုပ်မျိုးရိုက်ကုန်ကိုစင်နိုင်ခဲ့ပြီဗျဘာလို့သေးလို့လဲဗျကျုပ်ဘုံသက်ဆိုင်ရှိရဲ့ကျုပ်ဘန္တာဆိုးကြီးအပေါ်မှာပဲအားထားနေရတော့မှာပေါ့ကျုံမင်းမကအဲ့ဒီကိစ္စတွေကိုသိရင်မဲ့လေသူလည်းလူတော်မတိုးရလောက်အောင်ဖြစ်မှာဆိုတော့အမှန်ကိုထုံပြောပြော်လေဒီတော့တော့လောကကြီးထဲမှာကျုပ်လို့ချင်ရကိုလုတ်ခဲ့ရပြီလေကျုပ်ဆက်ပြီးအသက်ရှင်လို့ဘာတူမှလဲဒီတော့ကိစ္စဝိစ္စတွေရှင်းပြအောင်တရားနည်းလောက်နေမယ်ပြီးရင်ကျုပ်ကိုကျုပ်အဆုံးစီမယ်လို့ဆုံးဖြတ်ထားပြီးသားပဲဗျအခုခမရတို့ကကျုပ်ပေါင်းအနေနဲ့ကိုသိသွားတော့လေကျုပ်ဖို့တိတ်မထူးတော့ပါဘူးလေနိုင်ပိုင်းတော့ကြာသွားတာလေတခုပါပဲခမရတို့မသိဘူးဆိုရင်နောက်နိုင်ပိုင်းအတွင်းမှာကျုပ်ပါတော့ကျုပ်အဆုံးစီမှုစီစဉ်ပြီးသားပါဗျကျုပ်သေးသွားလို့ရှိရင်တော့ကျုပ်လောင်းကိုမိသားစုမြောက်တဲ့ညနေမှာတက်တက်လေးမြှုပ်ဖို့အတွက်စတီဗင်ကိုစာရေးထားခဲ့ပြီဗျကဲမိတ်ဆွေဒါတွေကတော့ကျုပ်ရဲ့ဖြစ်ပျက်တွေပဲဗျကျုပ်ကကျုပ်ဆွေမျိုးဆက်ထဲမှာနောက်ဆုံးလူပဲကျုပ်ဆွေမျိုးရဲ့အမိကအစွန်းတင်းမရှိပဲဆက်လက်တင်းတီးကတော့ခင်ဗျားတို့အပေါ်မှာမူတည်ပါလေဗျာဒေါက်တာဝါဆင်နဲ့ကျုပ်တို့ဟာဘယ်သူမှခန်းစီလို့မဟုတ်ပဲကျုပ်တို့ဘာသာအမှုကိုနိုင်နေခြင်းဖြစ်တယ်ဆိုတာခင်ဗျားကိုပြောခဲ့ပြီးပါပြီဗျာဒီတော့ကျုပ်ကခင်ဗျားသဖြင့်ကျော်စတီဗင်ကိုခေါ်ရတော့မယ်တော့လိုင်ကူထဲမှာခင်ဗျားကိုထိုင်ကုန်နဲ့မှတ်သွင်းပြီးတကောက်ကိုပိတ်ထားလိုက်မယ်ဆိုရင်ခင်ဗျားနေသာထိုင်သာရှိသွားလိမ့်မယ်လို့ထင်ပါတယ်မြူဇာကြီးအတံမှာတွင်းညလာသည့်တွင်ကျွန်တော်တို့ဒီသူရဲ့နေသူကယ်ရီနားထောင်ယူရလေသည်အဲဒီကကြာရင်ကျုပ်ရဲ့ရာဇဝမှုအတွက်ဆိုင်ရတဲ့သကြားတွေကတရားစီရင်ကြအောင်ပေါ့ဗျာ။တင်းချန်းကူကြီးကလည်းကျုပ်လိုဝတ်ချက်တွေကိုထိမ့်သိမ့်ပေးတော့မှာပေါ့လေ။မဟုတ်ဘူးလားဗျာ။ကဲတရားအစဲလူတယောက်ကခမည်းတော်အတွက်ကိုဆူတောင်းပေးခဲ့ပါတယ်ဗျာ။လန်ဒန်သို့အပြန်ခီးမှာချိုင်းလာသည့်အပြင်စိတ်ညူစရာကောင်းလာပေသည်။မောင်စားပြောတာဒီနေ့တစ်ပိုင်းနဲ့နှင်းများသည့်ပြန်၍ကြာလာလေသည်။ရှာလော့ဟိုမတ်စ်ကမှမပြောဘဲနဲ့ပရင်းမမနေ၍မောင်ရင်ထဲတွင်ချိုင်းခဲ့သောရွာကလေးများနဲ့လေရေကလေးများမှမိအောင်များကငေးကြည့်လိုက်ပါလာခဲ့သည်။ရှာလဟုန်သည်အပြင်သို့ငေးကြည့်နေရမှာကျွန်တော်ဘက်သို့လှည့်လိုက်ပြီးနောက်ဝက်စင်ရေနှိမ့်ဟောင်းကုန်တော့မယ်ဗျာ။ညရကောင်နှစ်ကူးအချိန်ကိုစောင့်နေကြတဲ့တောသူတောင်သားတွေရဲ့ရှင်ထဲမှာယုံချက်တစ်ခုရှိရဗျာ။အဲ့ဒါကဘာလဲဆိုတော့ဗျာ။ပြီးခဲ့တာတွေထက်လာအံ့သောအရာတွေကပူကောင်းမယ်ဆိုတဲ့မျှော်လင့်ချက်ပဲ။မျှော်လင့်ချက်ဆိုတာမျိုးကအင်တန်မာယာများပြီးမျှော်လင့်ထားတဲ့အလွဲကျော်ဖြစ်လေရှိပေမဲ့ဘဝရဲ့နေရာတွေကိုကူစားရတဲ့နေရာမှာဖြစ်ဗျာ။အင်မတန်ကိုအစွမ်းထက်လုံးနဲ့မဟာဩဒါစီဖြစ်တယ်ဗျာ။ရှာလဟုန်ဒီကျွန်တော်ကိုစကားမဆက်ပြောပြီးနောက်တိုင်ကုံနောက်မီကိုမိကစိတ်ဓာတ်ကိုဖွာလျက်ရှိနေသည်။ဒါဗီရှိုင်းရ်နဲ့မှာကျွန်တော်ကူတွေ့ခဲ့တဲ့ဖြစ်ပျက်ကိုခင်ဗျားမှတ်တမ်းတင်လို့ရှိရင်အိဇလန်ရဲ့ခေါင်းစဉ်ကိုစပင်နီမုံဆိုးမလို့အမိပေးစမ်းဗျာ။ရှာလခင်ဗျားကမိမတွေကိုအကြောင်းအသက်မုံတက်ပြီမဲ့သူစပင်နီနေရဆိုတော့သတိပြုမိသေးရပါဘူးဗျာ။ဝဆင်ကျုပ်ကသူ့စပင်နီလို့ဒီကောင်းစင်ကိုပေးတာမဟုတ်ဘူးဗျ။ပြင်သစ်တော်လိုင်းရင်တုန်းကခေါင်းမစားတစ်ခုကိုလူတွေကပေးတဲ့နာမည်ကိုသတိရမိလို့ပဲဗျ။ဘေကလန်ရှိအခန်းဆိုကျွန်တော်တို့ပြန်ရောက်တယ်။အတန်ငယ်ညံ့နေပြီဖြစ်သည်။ရှာလော့ဟုန်ဒီမြို့ရဲမိထက်လိုက်ပြီနော်။ကျမွေးရောင်သူ့ညဝေးအင်ကြီးကိုကောက်ဝေးလိုက်သည်။ရှာလော့ကြီးတကောင်းချင်းနေပြီဗျ။1889ခုနှစ်ကုန်ကန်ဒီစဲမှာကျွန်တော်ဝင်မှရန်တူရှိနေချင်တယ်ဗျ။ဒီတော့ကျွန်တော်လည်းပြန်တော့မယ်ဗျ။ပြောစရာနှစ်သိပ်ဖြစ်ပါစေလို့ဆုတောင်းခဲ့ပါတယ်ဗျ။ကောင်းပါပြီဘုရားရှင်ကျုပ်ကလည်းအလှိုက်လေးနှုတ်ခွန်းဆက်သပါလေဗျာခမည်းမိမကိုလည်းနှုတ်ဆက်တဲ့အကြောင်းပြောပြလိုက်ပါပြီးတော့ခမည်းကိုအခုလိုတခြားကိုခေါ်တော်ရတဲ့အတွက်ကိုလည်းတောင်းပန်ပေးပါဦးဗျာလူသူကင်းရှင်းသောလက်မပေါ်သို့ရောက်တွင်နေဝိမြတ်ဖွဲ့ပဲကြားတဲ့ခြေသဖြင့်ခဏရပ်၍ကုန်းကြီးကုန်းလံကိုထောင်ပြီးနောက်ရှေ့ဆက်သွားမိပြုစဉ်အငင်းအနှဲ့ပေါ်လာသည့်တရောတံကိုကြားလိုက်ရလေသည်ကျွန်ုပ်၏မျက်လုံးများသည်တခါခါကျွန်တော်နေထိုင်ခဲ့ဘူးသည်တိုက်ခိုင်းအောင်ပရင်မော့စီသို့ရောက်ရှိ၍သွားကြသည်ထိန်လင်းစွာတောက်ပလျက်ရှိသောမိအောင်နောက်ခံမှအခန်းစည်းပေါ်တွင်ရှာလဟုန်၏အခြေကိုကျွန်တော်ကမြင်လိုက်ရလေသည်ကျွန်တော်မျက်စိတွေတွင်ဆွေးနေသည့်တင်းငိတ်နှာခေါင်းကဲ့သို့ရှည်ရယာကောက်ထည်သောနှာခေါင်းတရောကိုတင်ထားသည့်ကန့်ညွတ်သောပုခုံးများနှင့်တရောပိုးရန်၏အတက်ကြတို့သည်ခန်းစည်းပေါ်တွင်ဘေးဒဏ်အရှိထိုးကြလျက်ရှိလေသည်တို့ရတွင်ဤချိန်တွင်ရှာလဟုန်ထုံနေသည့်ခြင်းတံမှာလွန်စုပ်ပဲကောင်းသည့်အီတလီတေးသောမဟုတ်ချေတနွန်းနှဲ့ဖြင့်စမ်းနေသည့်သူ့တရောရတန်လည်းမဟုတ်ခဲ့ချေမိဟောင်းဆွေဟောင်းတွေမေ့ကြစီကိုဘက်ကမြစ်တာတွေမတွေ့မေဟောင်းစီဟောင်းတွေမိကြစေရေဟောင်းနှောင်းဖြစ်တွေကိုနှုတ်ဆက်လိုက်ပါသည်ကျွန်တော်ဒီသူချင်းအားနှောင်းလျက်ရှိစဉ်လူသူကင်းမဲ့သောပေကလန်တျှောက်တရလတ်တောက်ပနေသောမိဘွေများသည်သူတို့မျက်စိတွေအထူးဆန်းမှုန်ဝါသွားကြလေသည်ကျွန်တော်၏မျက်လုံးထဲသို့နှင်းမှုများပတ်လိုက်သည့်အတွေ့ဖြစ်မိဟုကျွန်တော်ကထင်လိုက်မိပါသည်ဤတွင်ကကျွန်တော်ဒေါက်တာဝဆင်ဤမှတ်တမ်းလုပ်ငန်းသည်ဏိဂုံကမတ်အပိသတ်သို့ရောက်ရှိလေပြီကျွန်တော်၏မှတ်စုစာအုပ်များကိုလည်းစာအုပ်ထဲတန်တကလေးထဲသို့ပြန်၍တင်စီလိုက်လေပြီကျွန်တော်ဤကလောင်တန်းကိုလည်းနောက်ဆုံးအကြိမ်ဖြင့်မြေဟိုးတွင်သို့နှိပ်၍ပြီးလေပြီ
ကျွန်တော်တို့ဤကောက်ကုတ်ရာတိုင်းကလေးမြခင်ပြင်ရှင်ပြောင်းအောင်များကြတွင်လှဲ့လေတော်လာနေသောရှာလော့ဟုံကိုပတိမဝနေကျွန်တော်ကလမ်းမြင်နေရသည်သူစပင်များစီဖွဖွဲပြူလျက်ရှိနေပြီသို့တိုင်အောင်သူဤခန္ဓာကိုယ်သည်ခင်ကားကဲ့သို့ပင်တက်ကြွဖြစ်လက်ဆဲဖြစ်လျက်တဘာဝမိခင်ကြီးနှင့်ဆက်ဆက်ကုံရင်မြင်သို့တိုက်ခတ်သောပရိနတ်ကိုယူဆောင်လာသည့်လေပင်မွေးကြောင်ရှာလော့ဟုံ၏ပါမြင်တွင်သွေးရောင်လန်းဆဲရှိနေပေသည်ကျွန်တော်တို့ဤအသက်ရွယ်များသည်နေဝင်ချိန်သို့ရောက်လူပေပြီမျက်နှာဟောင်းများနှင့်ရှုခင်းဟောင်းများသည်လည်းမှုံဝါးစာပြူလာခဲ့ကြလိမ့်မည်တူရော်ရင်ထိုင်ကုန်ပေါ်ရင်ထိုင်၍မျက်လုံးများကိုမှဲ့သည့်အခါတွင်အတက်သည့်ယုံထလာ၍ပြစုံပံကိုဖုံးကွယ်ရန်ကြိုးစားလျက်ရှိရာကျွန်တော်၏မျက်စိထဲ၌နှင်းမောင်ဝါတို့ဖုံးလျက်ရှိသည့်ဘေကန်လိုင်းကိုမြင်အောင်လျက်ရှိပြီးအိုင်ဇေးဝစင်အနံ့သောရပြမည်ပြို့ဟုဆိုသည့်ကျွန်တော်၏သက်တွင်အတော်ဆုံးနှင့်ဉာဏ်အမြောက်မြင့်အရှိဆုံးဆိုသည့်ရှာလော့ဟုံ၏အတန်ကိုလည်းကျွန်တော်၏နားတွင်ကြားယောင်လျက်ရှိစေဖြစ်ပေသည်မူရင်းဝတ္ထု The Red Widow ရေဦးတောင်း၏ဥဆန်ရှာဝတ္ထုများတွင်ရှာမတွေ့ပါနားစင်ရပေးသမျှအားလုံးကိုကျေးဇူးအများကြီးတင်ရှိပါရစေ။ကျွန်တော်ကတော့တင်ဆက်သူကျော်သူလိုင်းပါ။